is Radio Free Asia. The following program is in Burmese. Torashin Mingla Wakanya, Tigni Natal Sashikuni Ebila Nasaye, Mimatagri Tonto and Shisekuni Kasolazan Choye, Lolada Asha, the RFA, Taujaninya, Mamaran Seasonago, American Pirazu, Washington DC, Murugani, Tayet, and Lune Barikamya. ကျွန်တော်ကနေရင်ကျော်ပါကျမမဲ့တင်တီရီပါရှင်ကျမတို့ခုထုတ်လိုက်မဲ့မြန်မာစံတော်ချိန်ည9:00နာရီကနေ8:00နာရီအထိအစီအစဉ်တွေကတော့တိုင်းဒိုမီတာ22 kHz 13600တုံညတိုင်းဒိုမီတာ29 kHz 77800ညအပြင်ကျမတို့ RFE မြန်မာဝင် Facebook စာမျက်နှာတွေကလည်းတရက်နာဆင်လို့ရပါတယ်ရှင်ဟုတ်ကဲ့ပါဒီကနေ့ညကျွန်တော်တို့တင်ပြမဲ့သတင်းတွေထဲမှာတော့ ရိုက်တာစတင်တော့နှစ်ယောက်ကိုပြည်ထောင်စုထဏာကထောင်ချောင်းစင်ဖမ်းဆီးတာလို့တရားလူတက်တဲ့တူရဲမှုကတရားရုံးမှာထုတ်ပေါ်ပြောဆိုလိုက်တဲ့သတင်း။အစားတောင်းတဲ့စီဝါကုတ်ကဲဦးစီးဌာနFTA ညွှန်ကြားမှုအရဒီအမှုကအမှုစင်ပြီးတော့ဖမ်းဆီးခဲ့တာလို့တရားလိုပြတက်တဲ့တူရဲမှုကထုတ်ဖော်ပြောဆိုလိုက်တာနဲ့ပတ်သက်ပြီးအခုလိုပြောပြထားတာတွေအပြင်ဒီမှုနဲ့ဆိုင်တဲ့တင်ပြချက်တွေကိုနောက်ပိုင်းမှာဆက်တိုက်နားဆင်ရမှာပါရှင်။ကြားပြင်လဲမှတ်မှတ်သားသားစကားများဆွဲပတ်စင်ကဏ္ဍနဲ့အတူရှာသည့်ဥဒုပြောင်းလဲမှုဆိုင်ရာတင်ပြထားတဲ့သတင်းစောင့်မတွေကိုလည်းကျွန်တော်တို့ထုတ်လင်းပေ
Riders, the end of go alone at good job, so you know, show a size, suddenly baby pansy go. Yamu joke, Tinkoga, may be that Peter's red jaw. Dear Lutta, they do Yamu Moyananga, dear Quema, Dignate Trust like Pare. Yango dime your bank here, insinuate the Ioma, Dignate Trust Suraba. Dana Patalo, Pidega, Tonjosin, Pansy da Lalo. The end of Diga, do Yamu Moyanango, dear Queen Abdimama, Major Camaro. အမှန်တရားဖွင့်ပြောရတဲ့အကြောင်းရင်းကဒါတော့တရားလိုတတ်တဲ့ဒူယမှုမိုးရနိုင်ပြောတာပါရိုက်တာစတင်းတော့ကိုကလုံးနဲ့ကိုကျော်ဆိုးလို့နှုတ်ကိုမောင်တော်ဒေတာကဖြစ်ရတဲ့နဲ့ပတ်သက်တဲ့ဆက်ဆံရတဲ့ပေးမယ်ဆိုပြီးပြီးကြတဲ့နေ့ဒီဇင်ဘာလ12ရက်နေ့ညကမင်္ဂလာရုံမြို့နယ်ကစားတောက်ဆိုင်တိုင်မှာရဲရဲရှိတွေကချင်းဆိုခဲ့ပါတယ်အဲ့ဒီနောက်ဆိုင်ကနေပြန်ထွက်မှာသူတို့နှစ
alone, Pigrani, Noemala Nasato Eniga. Yet I in Tada Saima, Twisson Gabu be me. Through Pankare, Tizemala Sunny Anima, Tumapaga Ulusuare. To Dwebura, the Rinda go alone, go la pipi, the Rinda go Josu Goroma Dwebu Lupiovare. Tizemala Sunny Anina Senai Gwemare, do ye mu, Moya Nine. Yet up for one at Chau, Pansi Kalayamare. Dijarema Jana Durigo Lupi. Tune yet a jack came on Lendogo, Dinati Yapon Nasage of Panzita Elo, Tu Yamu Moyananga, the Ayoma Tusuvare. Tu Amidazu in the Tuson Wemia de Ulu Lepiovare. Yamu Jotinko Loyaha, Nanganagama, the Mananga yet a work on the cargo, just say on lonely the Lupitello Tusuvare. Tu Yamu Moyanaha. The kind of name Mount Okay, any name you can scamma, Tao Tansong everybody. The Rena Gualona Gojo Sodo, Mount Okay, any in Jiama. Ranger Muslim Luda say Atakara Kisago Portobu Chuzae, Pansi Kanara, look riders the Dentanaga, Josu Tadalu. A Luda Mujango name, Yama English Nabadane, riders the Dentanaga, Yida Tendatavare. Ene Yama Luda Mujulongere, Damroda Ayashi, Sedi Koneyago, Tauna Senesi Biden Chap Darelo, Mashla Sen in Yamanga, Damroga the Rento Bianavare. Riders the Rena Niago, Insane Gentoma. ချုပ်ထားတာဖြစ်ဖြစ်အခုဆိုရင်လေးလောက်ရှိပြီဖြစ်ပါတယ်ခင်ဗျာကျွမ်းမကြီးနဲ့အကစားဝန်ကြီးဌာနလက်အောက်ကစားတောင်းတဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနFDA ညွှန်ကြားမှုချုပ်ဒေါက်တာတန်းထွတ်ကိုငွေကြေးသိန်း1500ကျော်အလွဲ300လောက်ခန့်မှုနဲ့အဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကအမှုဖွင့်ပြီးတော့အရေးယူထားပါတယ်နေပြီးတော့စပူတီရီမြို့နယ်ရဲစခန်းမှာအမှုပွင့်ထားတာဖြစ်တယ်လို့အ
ဒါတန်းချုပ်ကိုဟောပါတယ်ခင်ဗျာအမှုတော်ပါတယ်ခင်ဗျာဒါလည်းမှကျွန်တော်ရေးထားပြီးပါပြီဆရာ၎င်းဤလုပ်ပိုင်ကိုအာနာကိုအလွယ်ဆုံးစားပြည့်ရည်လို့ပါပါတယ်အဲ့ဒါတွေပို့ပြောလို့တရားလိုပါဆရာလည်းပြီးပါ၎င်းဤလုပ်ပိုင်ကိုအာနာကိုအလွယ်ဆုံးစားပြည့်ရည်လို့ရေးထားပါတယ်ကျွန်တော်ရေးထားပြီးပါပြီဟောပါတယ်ဗျာအဲ့ဒီမှာတန်ရက်မှာရေးထားတဲ့အချိန်ပါပဲခင်ဗျာဒါရေးစကားအချိန်လေးပ
ဒီအတွင်းမပြေတာပြည်သူ့ဗန္ဒာတွေကိုကိုကျိုးအတွက်တုံးဆွဲနေတာတွေကိုဖော်ထုတ်စစ်ဆေးပေးဖို့တိုင်ကြားလာတဲ့အတွက်အင်္ဂလိပ်လိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကစုံစမ်းရေးအဖွဲ့နဲ့စစ်ဆေးဖော်ထုတ်ခဲ့တာလို့ကော်မရှင်ရဲ့လူမှုကွန်ရက် Facebook ဆာမျက်နှာမှာထုတ်ပြန်ဖော်ပြထားပါတယ်။ဒေါက်တာတန်ချိုဟာပြီးခဲ့တဲ့2019ခုနှစ်အတွင်းမှာဒူပိုင်နဲ့နေပြည်တော်ရွှေ့ကြပင်ရပ်ကွက်မြေပေါ်မှာ အိဆောက်ဖို့အတွက်ဆောက်လုပ်ရေးလုပ်ငန်းသုံးပစ္စည်းတွေနောက်ထပ်သူပိုင်ဆိုင်တဲ့နေပြည်တော်ရွာသိရွာကမြေကွက်ပေါ်မှာခြံစည်းရိုးကာရာနောက်ထပ်တိုက်တလုံးတိဆောက်တာအပြင်ကားကိုယ်တောင်ပါ2ထပ်နေအိမ်တလုံးဂိတ်တဲတလုံးရေကူးကန်တစ်ခုနဲ့ရေပန်းတစ်ခုတို့အတွက်စုစုပေါင်းတန်မိုးငွေ တကြောင်2019ခုနှစ်အဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်59ရနေပြည်တော်နယ်မြေစပူတီရီရဲစခန်းမှာဧပြီလ19ရက်နေ့ဒီကနေ့မှာပထမသတင်းပေးတိုင်ချက်ဖွင့်လှစ်ခဲ့ပြီးတော့ဒေါက်တာတန်းထွတ်ကိုဖမ်းဆီးအရေးယူဖို့အတွက်တိုင်ကြားခဲ့တာဖြစ်ပါတယ်ဒေါက်တာတန်းထွတ်ကိုအခုညနေပိုင်းအထိဖမ်းဆီးချခြင်းရှိမှရှိဆိုတာကိုတော့နေပြည်တော်စပူတီရီရဲစခန်းကထုတ်ဖော်ပြောဆိုခြင်းမရှိသေးပါ
lama ye toga re lo lungu wana keze ne piala ne ya chara ye wunji tana tu wunji ga pio bare. Ari lama go piga re natao sakuna kune dizen balaga ye toga ra lo so bare. Ne biro lungu wana keze ne piala ne ya chara ye wunji tana ma tinga ne jen bare. Kula tamaka doi mujo ha kofi anan komasin ye kai bine saya jen piuja de itai kao te sawe ye komdi lunga hina siwe ma tu wunji usu anga akulu pio ra la. เราปีท่าเราคิดได้ด้วยคุณรู้ได้ไหมปีท่าเราคิดได้ด้วยที่นี่ด้วยบารีดูมเลยจำไม่ด้วยบารีดูมเลยใส่ด้วยบารีดูมเลยแต่มุ่งจะด้วยบารีดูมเลยนับปังวิจัยในยิ้มใส่หน้ามือนี่สิ่งที่พูดว่าบารีดูชิ้นเลยสุราดีเนี่ยนับวิจัยนี่จะสั่งสอนยิ่งดีเนี่ยคลิปเด็กยิ่งสั่งสอนยิ่งกิจการใครสูงชิ้นเลยคุณเกิดเนี่ยใส่เนี่ยลงนั่นอีกชิบะใครเอาบารีดูมจะรู้สิ่งที่ยังรู้ที่มาแต่ตัวงานมันจะรู้ท้องแค่คนไหนมาชิบะ เช่นปีนั้นนักกู้ภัยอุตสาหกรรมยาดีตาด้วยนักท่องเที่ยวเช่นคนนี้ที่แต่เนี่ยก็อเมริกันดอลลาร์งาดันนู่นเนี่ยอินเดียก็ทับปั้มปีกันเลยลุติยาบาร์เลยอินเดียนั่งเงาจะขายปีนี้มากลายเป็นแบบส่งผมดูตัวเองสิมาเงี้ยกางเทปพอนี่บีเสร็จด้วยสิ่งงานนี้เช่นปีนี้เปล่าว่าที่ยี่จ้าเล่นพัลลุนี่บาร์เลยเปล่าว่ากันนี้อินเดียนั่งเงามิซูรันปีนี้ที่การเล่นพัลลุนี่บาร์เลยทีนี้สิเวมาจะขายปีนี้ก็มุสลิมทุกคนเดสกันอาลงกูไปเต็มบุสุนี
Rohingya Muslim Doka de Sakan Alongo, Mianzong Pai Dengi, Pianlenia Chatayego Sawyame, Pianzu Wenji, Dada Wemya Ega, Dingle Biobare. Kofi and Commission at Jem Pujetema, Yakan Binega Muslim Doka de Sakama, Louis the Danger Shia Lusuare. I Doka de Rigunia Chataye Dre, Yakan Binem Yau Bai Ma, Yuabo Naset Don Yuane, Tao Bai Ma Shi Yua. สุดท้ายตรงนั้นที่ว่าที่สามมาพิพากษาดีตรงนี้ก็อะไรที่ตรงนี้ก็คุณก็คุณลับไปบูรณะใช่ไหมก็ที่นี่ที่นั่นอยู่เลยมาได้บริจาคทุบยี่นี่จ่ายเลยเท่านี้ที่เดียดได้กันเลยก็จำเราเนี่ยก็ที่นี่สุยากะไม่มีนิทายนี่อะไรก็เปล่าบุเปล่าทับไปไหมพันสิสิสิมาโก้สุยนาจังเปล่ามาลายเปล่ามาลายเยจ่าได้บูรณ์สิบเอ็ดโอกาสได้เลยก็คุณยี่ปีนี่เลยก็ที่นี่มีแต่มีคนยังพูดกับเปล่าไป จำเราเนี่ยก็ชิมบีเนี่ยมีตัวมีเนี่ยก็ยังพอดีทั้งดูตอนนั้นปุ๊กอะคุณรู้เปล่าวะเลยใช่ไหมเอาไปตักกันเอาว่าจีว่าหัวคงเป็นอะไรบ้างเท่าไรตัวตั้งใจเขาปั้นมาไหมคุณรู้จุดทับมาไหมคุณเจอเลยเจ้ามีไหมเจ้าได้ยังเจ้าเก๋สวยแต่งเนี่ยจ้าเจ้าก็ได้เลยมาเลยตัวสิบแปดสิบกิโลมาเนี่ยเด็กเนี่ยชิมทั้งเลยสวยจ้าดีเจ้าเนี่ยละกงตรงอ่ะไอ้ตั้งไหนมาจะมาหน้าทองตัวนี้ตรงอ่ะยุ่งอะไรแล้วมาเที่ยว
ပြည်ကအေဘရလ၁၂ရက်နေ့ကကျမတို့နေကရီတို့ရဲ့တိုက်ပွဲတွေကြောင့်အလော့ကျေးရွာနဲ့ဘေးပတ်ဝန်းကျင်ရွာတွေကဒေသခံ၂000ကျော်လောက်ဟာကျေးရွာတွေကိုဆွတ်ပြီးတော့တောရီမှာပုံရှောင်နေကြရတာဖြစ်ပါတယ်။
ထွက်ပြေးတင်းရှောင်းနေကြတဲ့ဒေသခံနှစ်ထောင်ကျော်ရဲ့မှာကိုဝင်ဆောင်တွေနာမကျန်းသူတွေနဲ့တူတက်ကြီးရွယ်ဦးရင်းနဲ့ကလေးငယ်တွေအများဆုံးပါဝင်တယ်လို့လည်းသိရပါတယ်။ဒီကနေ့ဧပြီလ6ရက်နေ့ကဖကန်မြို့နယ်တရားနောက်တရားညီနောင်ကျွရမှာတမရော့စကန်တကူကိုကြည့်ရွေးဖွဲ့ရီကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်ပိုင်းတနိုင်းမြို့နယ်တွေမှာတိုက်ပွဲတွေစတိုက်စုတလို့ဖြစ်ခဲ့ပါတ
ฮันไรเมโกย่างนี่แหละนั่นก็เราได้เป็นการปกติดองสันสุจีเนี่ยเป็นในวันที่จะงูยิงเสียงฟุตโตตบตุลาจับมาเลยนั่นไงนั่นทำไมผู้บังสอนมือตัวมีน้ำมาพิจารุจารุล้วนส่งยาลูดูจีเป็นแหล่งเสียงมือบ้างมีเดินตัวจับมาลูสู้มาเลยอะไรเป็นเสพสายเสพปัญญาชาวพุทธเกษยีอากาศกันอะไรเป็นทุกวันที่เส้นเตยามะกาวยมัวราเสียงสุนิวัยกูคุณเนี่ยดวงจิตบาดามาลูเลยตบตุลาจับมาเลย นั่นไงเขาต้องเลยอ่ะมุกเองในนี้เดี๋ยวขณะเจนนาเลี้ยงเปียยี่ขณะเรามาป่าผู้บังสาวยผู้สุนิกาจับมาเลยสุนิกาเด็กปีสัตว์ยีเนี่ยแต่เรื่องเช่นนี้เป็นอย่างผู้บังสาวยเสียงน่าเลี้ยงมุสซาจลาและไม่ยึดถูกขณะกูเลยเตะเอาเข้ามาเลยครับเนี่ยจริงๆด้วยที่เดียวเลยยี่มันนั่งเงี้ยเสียงแต่เรื่องนี้กูน่าเสียงเกียร์อะไรบ้าง อะไรฟิกาสเล็ตทางเรื่องนี้มาเลย อามาเอกุลจันโอดีไรเดอร์สเตรนด์ดาวิกิสัตย์เต็มใจเอาเนาะโอเคป่ะที่มีมันนั่งเงี้ยยี่ที่สุยาลิวเวชเอวบรีเนี่ยพันซีเดียสเวสุขันทายาเร่ไรเดอร์สเตรนด์ดาวกัวลงเนี่ยกูจะสู้รุ่นอุกุที่เนี่ยยุทธ์ยามาโรเจลูพยาตัดดิบเชิดดูเย่หมู่หมู่ยันนั่งกูซีซีเกวารีดูเย่หมู่หมู่ยันนั่งอ่ะเตรนด์ดาวน์อุกุพันซีบุตัวเย่หมู่จุดจิงกูกูก็ไม่ปีเกล่าเชิดเอลุทัศน์สุเกวารีที่จังกูรอจมารูอาราฟิเตรนด์ดาวกัวอังติงข้าก
ဒီနေ့ကတော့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 
ဒီနေ့ပြောတာရဲ့ရဲမှုပြောတဲ့အချိန်မှာတွေ့ဆုံပါတယ်အခုဆိုရင်ဒူရဲမှုမိုးရံနိုင်ဟာဖန်စီခံထားရတာ120ကျော်နေပြီလို့ထွက်ဆိုပါတယ်ဒူရဲမှုမိုးရံနိုင်ဟာအမှန်တရားတွေထွက်ဆိုသွားတာဖြစ်တယ်လို့ ကိုကလုံးကတရားရုံးထုတ်အပြီးမှာပြောပါတယ်ဒီနေ့ဖတ်သွားတဲ့ရဲမှုပြောတဲ့နေသားတွေကအမှန်တရားတွေပါဒါကျွန်တော်တို့ဟိုတကယ်တည်းတွေ့ခိုးတိုင်းခြုံခဲ့ရတဲ့နေသားတွေသူပြောတယ်ကျွန်တော်တို့ဟိုရပ်စနေကြီးကဒီနေ့ကျွန်တော်ပြနေတာပါပြနေတာဟုတ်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 ဟုတ
အမှန်တရားတွေပေါ်လာပြီးတော့ကျွန်တော်ပြောချင်ပါတယ်အမှန်တရားတွေနှိမ့်ချလာပါပြီဒီပြည့်ပြည့်သတင်းမီဒီယာသမားတွေအနေနဲ့တက်တေထွက်ဆိုခဲ့တဲ့ဒူရဲမှုမိုးရံနိုင်တဲ့သူ့ရဲ့မိသားစုတွေကိုစောင့်ကြည့်ပေးကြပါလို့ကိုကျော်စိုးကပြောသွားပါတယ်။ဟောရေးတဲ့ဆိုတဲ့ကျေကပေါ်မလဲကျွန်တော်တို့မိသတင်းမီဒီယာသမားတွေစောင့်ကြည့်ပေးပါတယ်သူ့ကိုလည်းစောင့်ထားပါတယ်။အဲ့ဒါကြောင့်သတင်းသမားတွေအန
ကျွန်တော်တို့ရင်တော့ကပြောသလိုပဲဖန်တဲ့ဖွဲ့ရတပွဲ ဒီတရင်တော့ဝါလုံးတို့ဖန်တဲ့အဖွဲ့ရတပွဲဆစီရတဲ့အဖွဲ့ရတပွဲရေးယူတဲ့အဖွဲ့ရတပွဲဆိုတဲ့ဟာဒီကိုကိုလိုလဲဖြစ်သွားတယ်အဲ့တော့ဒီနေ့ထွက်သွားတဲ့လူရဲမှုမိုးရနိုင်တရင်ကမှာသူကြီးညာဓာချင်းခံရတဲ့ရေးမှုမိုးနိုင်ကသူကတရင်ရှိမှာအခုချိန်ထိချုပ်ခံနိုင်ရတယ်အဲ့လိုချုပ်တဲ့ခံရတဲ့မှာဒီတရင်တော့တွေနဲ့တွေ့လို့ဖန်ခံရရတယ်ဆိုတော့အချက်ကိုသူပြောရတယ်နောက်တစ်ခ
ဒီနေ့ဆိုတဲ့အကြောင်းနောက်ပြီးဟာဦးဒီကုတ်ခဲ့တာရေမှုကြုတ်တင်ကိုကဦးဒီကုတ်ခဲ့တယ်ဆိုတဲ့အကြောင်းကိုသူထွက်ဆိုသွား
ดูยามุโมยันเองฮะเยสิกันทั้งที่อุบลีเอียแต่ยาสเวสุขันทายาดูพี่เย่เดียวมาเสมียังอ่ะทัศน์จะดีเนี่ยเมื่อไปขยันเดียวมาทัศน์จะดีฮะก็เลยนี่เลยสูบีไม่ยอมจีทายโตตัดที่สูบีเดียวงูเสาท้าเก็บอะไรดูยามุโมยันเองอ่ะก็เลยทำหอบไปเดียวงูสิกันทัศน์จะดีฮะอันนั้นเดียวตั้งพี่เดือดเดียวขึ้นมาทัศน์ว่าเลย สุยาชินีเช่าท่าเจ้ากูกูว่าลงนี้ชินีตัวพี่เด็กอุกิมังโซก้ากังกวดท่าจังพี่ว่าเลยไม่ยุ่งจีใจตัวเด็ดดีสุดนะดีเด็ดดีเพราะจะยึดคู่ลงอ่ะยุ่งจีได้บ้างหูสุดที่หรอที่หัวเนี่ยเพชรเท่าไรไม่รู้นะดูอ่ะอ่อนวาเลยสิทำให้อุบลียาและอิยูซาโอ้เหตุการณ์ทว่าเช่นในกูเอทว่าด่าเราเนาะกูพี่อะไรมุ่งเดบกูมาไล่เพนเน่นะแต่เพชรด้วยอาดาด้วยอะไรด้วยเจ้าอันนี้เจ้าลีดีไหมไม่ยุ่งจีได้เด็ดดีเด็ด จริงๆผมไม่ใช่ผู้สุนทรภาษีเองท้องสามกองสิเอร่าอูจะน่าเต็มใจไรเดอร์เทรนด์ดาวกัวลงเนี่ยกูจะสู้ด้วยนะอูโก้มองน้องแค่ยังเอเนจี้ออกมารู้เห็นยามุสลิมยูดาเซลอัตตะแค่ไหนกิสากูพอทบูจูดายเองปีเกเรนเนี่ยดิเซมบาลาเซนยันนิยากะมิงลาโรมิโอเนกะซาต้าเซนต์ไซมาไซงานเนี่ยเปลี่ยนทรัมมาเป็นพันสิเกะตุรุนอูโก้มีมานังเงี้ยสุยาลูเออูบรินเนี่ยที่ยาสเวสุพันสิดาลาพิบาร์เลยคุณยาอาราฟิตเทรนด์ดาวกัวลงเป็นข้าเทรนด์วิ
ဒီရဲ့ရုံးထုံးမှာတရားလိုတက်တဲ့ဖြစ်တဲ့ဒုတိယရမှုမိုးရနိုင်ကသူကဒီအမှုကထောင်ကျောက်စင်ဖမ်းတာဖြစ်တယ်ဆိုပြီးတော့ထွက်ဆိုသွားတာတွေ့ရလို့ပါဆိုတော့လေဒီအမှုနဲ့ပတ်သက်ပြီးနောက်ဆုံးအခြေအနေပေါ့နော်ဒီအမှုကဘာတွေဆက်ဖြစ်လာနိုင်မလဲသိချင်လို့ပါဆရာ။ဘာတွေဆက်ဖြစ်မလဲဆိုတော့ဒီရမှုမိုးရနိုင်ကတော့ဒီဟာကျွန်တော်တို့အစိုးရရဲ့စီထားတဲ့အတိုင်းပဲ။ ပေါ်နေပြန်တယ်တော့ဒီမှုကြောင့်ပင်ကိုဦးကြီးတယ်ဟာလာသူတကြနိုင်ရင်းဆိုတဲ့လူလည်းတော့ SP တယောက်ကိုဘာလုံးလို့ဆိုရပေးခိုင်းတယ်ပြီးလမ်းမှာဖောင်းခံခိုင်းတယ်နော်အဲ့ဒါတွေကိုထွက်ဆိုရတာဆိုတော့ကတော့ဒီဟာကိုတပတ်ကဥပဒေအရာရှိနော်ဥပဒေအရာရှိကနေပြီးတော့ရဲစက်ကူတွေတိုင်စီဖို့ကြိုးစားတယ်အဲ့ဒီအခါမှာလဲဟိုတရားရုံးကကျွန်တော်တို့ကိုဟိုတန့်ွက်ဖို့ဟိုကျွန်တော်တို့ဘက်ကတင်
โอเคสรุปอมุตัวอมุลาบลูเรียพิจารณาเมื่อเสียตัวเองหัวกุญลงจุโปอันนี้ทารีบาลีโอชิลานในเมื่อเสียถ้าเราไปยังว่าจานาโอเคสรุปอมุตัวอมุลาบลูเรียพิจารณาเมื่อเสียตัวเองหัวกุญลงจุโปอันนี้ทารีบาลีโอชิลานในเมื่อเสียถ้าเราไปยังว่าจานาโอเคสรุปอมุตัวอมุลาบลูเรียพิจารณาเมื่อเสียตัวเองหัวกุญลงจุโปอันนี้ทารีบาลีโอชิลานในเมื่อเสียถ้าเราไปยังว่าจานาโอเคสรุปอมุตัวอมุลาบลูเรียพิจารณาเมื่อเสียตัวเองหัวกุญลงจุโปอันนี้ทารีบาลีโอชิลานในเมื
ตัวเบลอยู่ยาเจ้าลูกเสียทิ้งเลยตัวกูรู้เว้นแค่ตอนแรกกิจสาระพระเจ้าลูกเสียนี่เนี่ยโอ้ยนี่ลูกยังไหนมาเลเซียต้องแต่ลูกยังมาเลเซียเจ้าเนี่ยจีวอนไหนนะตัวกูรายงานเลยทางการนะเลยแต่ยังเชื่อมาทางการนะเลยเพราะฉะนั้นตัวสวัสดิ์กูเชื่อจ้าเดี๋ยวกูจะมวยเนี่ยยังไม่เจ้าดีในงานการเลยมาติดขัดใจเอาตัวมาใส่กระเป๋าเนาะที่ชาวจังหวัดในงานการเลยมาขนาดเดียร์หามอยู่ชุดตัวเราตัวเราเดียร์มาเจ้าตัวอะไรจ้ะ ก็ตัวเยอะแต่พอว่าเราเนี่ยตัวเกเรก็เลยเยอะแต่พอมันชอบอยู่ที่เดียวเท่านั้นมาตัวเราเนี่ยกูเป็นกูเจนี่มีดาวดูนั่นแหละสุดท้ายเอาอย่างกูเลยตัวนั่นเลยเห็นว่าจะสิบองบ่าวอะไรโอเคตัวเลี้ยงเจ้าตัวเราสีอะไรดีเยี่ยมมุ่งเจ้าตัวกูขันสีเลยสุดเลยเยี่ยมมุ่งเจ้าดึงกูก็ยังลุยยากาจันนั่งยังกามาบ่เลยโอ้กงที่ขาดใจสิ่งที่สุดพี่เจ้าตัวเราไม่เลยสุดเลยโอ้เจ้าแต่พอเป็นกายอ่ะกูตัวเยอะดีลูกพี่สุดเ
โอเคเสียสรุปกูดีตอนนี้เรากูว่าลงเนี่ยกูจะซื้อเนี่ยหมู่อ่ะมาเล่าเล่าจ้าบุชินไหนมาเลยที่หมู่อ่ะเนาะน้องส่งชินนี่ก่อนเนาะเสียรุ่นนี่เลยเป็นลูกขมันลูกชายไหนมาเลยจโนเราคุ้นจริงจ้าเราต้องดีไปจนน้องยอมเลยไหม ก็วิ่งเส้นทางไม่ตรงตลอดเลยจะออกมาบ้างเนาะโอเคน้องส่งทุกคู่ว่ากูที่เนี่ยดีทั่วสุดตัวเลยดูเยี่ยมเยี่ยมทั่วสุดจะเนี่ยปฏิบัติบ่เลยเสียเยี่ยมเนี่ยต้องได้เฉลี่ยบ้างทั่วสุดจะก็ไปเดียว
我老弄那么样，他那天他以前的时候，我们不要他做完了，啊，阿里做了底下个阿姆嘛，他总比阿老头办出来那路子呢，那早一点交流呗，一木那不得比着，阿宝办做下过六级的嘛，大家他来没事，六年的路子呢，交给我的，啊，来给你，就给我们一个出租车一下，好的，东东这边不用你说了，大宝呀。OK，古罗皮查比的，结束这马来西亚。OK，OK，好。 ดาร์รอไรเดอร์สเตรนท์เราเนี่ยเอาไว้ชินเลยอุดตันโซ่จันโอ้อาร์ฟิวไวน์เราดูมักเห็นกันอีสัตว์ดูมีเต็มปีอัตราละเนี่ยจะเสียเทปเอาไว้ชินไรเดอร์สเตรนท์เราเนี่ยอุยเอ็มมูเนี่ยเป็นตัวเบียร์ดูเย่หมูหมูยังไงอ่ะแม่ที่อยากกูทุบพอไรดาวูจะมูท่าลิซาบีโรตีมาบิวเรลูแต่ที่นั่นมาริกาเบียร์วาร์เลยจะมีเมฆคู่ลูทาวเจ้าเสียงพันสิบโอไม่เบเกเรดูเรจะวันชีเรดูเรกูเป็นลูกเสบียเยี่ยมเลสระกันรอสองจีบโอลูเมสเรดเตรนท
ဒီကနေ့မှာထုတ်ဖော်ပြောကြားလိုက်ပါတယ်။တဟနိုင်ငံတကာကအလေးထားစောင့်ကြည့်နေပြီးတော့ပြပကချင်းရှားတဲ့ဥပဒေပညာရှင်တွေပါပူးပေါင်းပါဝင်လာနေတဲ့ဒီအမှုအတွက်အရေးကြီးတဲ့ထွက်ဆိုချက်တစ်ခုဖြစ်တယ်လို့အမှုရဲ့လမ်းကြောင်းအတွက်လည်းအရေးပါတယ်အလှည့်အပြောင်းတစ်ခုဖြစ်လာနိုင်ပါတယ်။ အခုလိုမျိုးရိုက်တာစတင်တောင်းတဲ့ဥက္ကဋ္ဌထောင်ချောင်းစင်ဖန်းစီခဲ့တယ်လို့တာဝန်ရှိတဲ့သူရဲ့မှုရဲ့ဖွင့်ဆိုချက်အပေါ်မှာသတင်းသမားတွေကကြိုဆိုခဲ့ပါတယ်။မြန်မာနိုင်ငံသတင်းမီဒီယာကောင်စီရဲ့အဖွဲ့ဝင်တဦးဖြစ်တဲ့ဦးမြင့်ကျော်ရဲ့တုံ့တက်ချက်ကတော့ဒီလိုနိုင်ငံတော်စင်ဖွဲ့စည်းပေါ့နော်တရားဥပဒေစိုးမိုးရေးလောမယ့်ဖွဲ့စည်းဒီဖွဲ့စည်းမျိုးကဒီလိုထောင်
ဒီကနေ့ဆိုတော့အဲ့ဒါတော့စောင့်ကြည့်အောင်မဲ့သဘောရှိတယ်ဟုတ်လားဒါပြင်လဲအခုလိုထောက်ချောက်စင်ဖန်စီဖို့အတွက်အမိတ်ပေးခဲ့တဲ့သူတာဝန်ရှိတဲ့သူတွေကိုပြည်ထရေးဝင်ကြီးဌာနကဘယ်လိုဆက်ပြီးတော့ပေါ်ထုတ်အရေးယူမလဲဆိုတာကိုလည်းစောင့်ကြည့်ဖို့လိုမယ်လို့ဦးမြင့်ကျော်ကပြောပါတယ်တကယ်အာဏာရှိတဲ့လူတွေထိတ်ဆုံးကလူတွေကဘယ်လိုဆုံးဖြတ်မယ်တော့ကျွန်တော်တို့ခံမှန်းလို့မ
ยังก็มีอะไรขยันที่อายุมากที่นี่หมู่เศรษฐกิจมาดูยังหมู่มวยยังไงก็ตอนนี้เราก็ว่าลงในกุญแจสู้รู้ก็ลงโจยสายเวสารันนี่เป็นผู้พันบุตรเจ้าหมู่จุดติงกุกก็ไม่เป็นอะไรพิเศษลุทัศน์สุดตัวไปดีทัศน์สุดจะหาอันนี้อาจจะลีซ่าเสียติมาพิเศษพิเศษลุนี่มาตอนนี้ปีนี้ติดไปยังตีนั่งหัวใจหมู่เศรษฐกิจเปลี่ยนไปเลยลูกแบบนี้พิเศษเยอะกว่าเยอะมากเลยพี่ดอกกุลงโยวิ่งกันไล่ตามแต่มา ก็มองเนี่ยเช่นเนาะดาวเช่นเนาะตัวดิลมิโอเวนคันมูอยู่ในตัวเบนดาเอติมาพิวเดเอ็ดอะไรบ่าวพี่อะไรสุดก็ตรงจุดนี้ตัดไปเลยจ้าเดมากูเบวิ่งบิดอ่ะน่าอุ่นเลยโอซูเลยที่เดือดรัวตัวเลยพอเลยที่เกะอาจารย์จานเนี่ยบ่เนาะตรงจุดนี้ตัดไปเลยว่าต้องช้าเนี่ยจ้าจะเชฟเฟย์ยังไปที่มาชีเดลูกเช่นว่าเราตอนนี้พี่เดตัวตัดที่ชิชิเนี่ยตัวดาวเวนคันบิดอ่ะตัวเล่าตัวเลย จะเป็นเลยจู่ยังมูมูยังไงลงจอยหาเสียบุญยาชีเอลุเลตุยเอ็มยังอพยพไปจะน้องจะน้องยังน่ารู้เสียบุญยาชีเดลุเทนเนี่ยบางทีที่เรามาเอียนอาสุดจะจู่อะไรก็รู้ว่าอินทรัพย์ชิลาราเราบ่เข้ากูลุเทนเนี่ยลงจอยกับพอดีเรามาชิมมาอุกุนีกิจทรัพย์ได้นะน้าบิดาบิดามาเป็นกูบุตรเนี่ยนั่นเรื่องนั้นมุดเลยทารีเอเส้นเนี่ยมุดเดียวจะเอาเอียนอาสุดก็ตัวเสียบุญกูดูตัวเลยโอสุดีชิมมาเลยจู่เนี่ยอากูลารู้ไว้ โรฮิงญาพิซซ่ามาเลยดาวต้องชาบีเพื่อปกติเกี่ยวกับเจนดาวไฟล์ลูกเดลูจันวาลมีเนี่ยอันนี้ว่าลูกตั้งมุดเรียนไปแต่บีพอทุกยี่ตาเกจาร์เอก็ว่าลูกเนี่ยกูจะสู้รู้กูพันซีสกันเถอะแต่หากกูชาบีสนิทจะท่องเจ้าสิ่งพันซีเกล้าสบิโรเลตตัวท่าจาร์พี่ไปเลยแต่หากอินเดียว่าเกจาร์เอพี่มังกูพงเวบุตรลูกเกจาร์พี่เดลูมองกูไม่เคยเห็นเอ็ดดี้ดาวอุจยาลังอ่ะตรงเดียไปเลย ก็เลยจะดูสิเยอะแต่พวกอาจารย์ที่พิมพ์มาแต่มาลองเขาเยอะแต่พวกว่าในงานมันไม่ใช่ว่าเจนตัวเด็กเอซิคิวชันเลยบอกเลยสรุปทุกที่เนาะที่ดูเนี่ยที่ดูเนี่ยเยอะแต่พวกเยอะแต่พวกเยี่ยที่ดูพอเสียงเสียงนะก้าวมือว่าไอ้เนี่ยเนี่ยคุณอาจจะเอาไปสู้เงินลงจุ่มยี่บอกมีไอ้บุตรที่เดียวไอ้เนี่ยเนี่ยคงได้ข่าวเลยมีไอ้บุตรที่เดียวไอ้เราที่สั่งเนี่ยแต่กาลเลสิกุนันสุนันต์คุณอาจจะเปลี่ยนเลยมันจะโดนตัดเชื่อไปอย่าง
อะไรจังเลยตัวตายยากเกินสิบอยู่ยังกูตีทางเนี่ยเลยคิดว่าพี่นี่เลยแล้วที่กูพูดเรื่องยังมุ่งมาเลยตัวยังมุ่งมาเลยตัวเรื่องอะไรกันเลยที่รีมูลจะร้องมีเนี่ยเลยสโลนักการเมืองประชาธิปไตยเนี่ยเราจะร้องมีอาบุตรเป็นแม่จะได้ฝ่ายเรามาป้องตั้งแต่ตัวนี้อะไรมีทุกฝ่ายพิสูจน์อะไรกันรอจะร้องดีลูกฝ่ายเรามาเข้ามาเนี่ยทุกอย่างมุ่งไปเจอเนี่ยตามยูเรโก้ตั้งสัญญาตามวันที่ปกติอันนั้นเป็นผลดีนะที่จะพิสูจน์อยู่อเมริกาปกครองกัน
ဒီကနေ့ရုံးချိန်မှာထွက်ဆိုလိုက်တဲ့အပေါ်သတင်းသမားတွေရဲ့အမြင်နဲ့တုံသက်ချက်ချို့ကိုနားဆင်ကြရတာပါရှင် Rajas the Nidow de Pichare, Kujo Sune Kualono Ha, Natasa Kwanakuni Dizamala Sanyani Yaga, Mingalaro Mashi Sata Saint Kuma, Tutia Ye Mumu Yanai, Tetsa Ji came out Lino Netri Sombi sang up Yantwe, Chakai Binega, Liu West Savia Sadani, Lewe Tashi Mune Drugo Pansi Bio, Hangan Obonga Mune, Diaswe Sukaniara Pipare. India Luta Muma, Julong Gazare, Demero Yashine, City Kona Ugoro, Town Dan Sen Nisi, Piran Cha Ye Utarello, Bigger and Mala, Dring a Demeroga, the Nitopian Tarale, Piparation. Arafi Mamma Sisenego, Select and Lupini Varation, Kegonore, Kurotisha Kindin, and I need to be at the Pet Marusea, Omano. Okay, well, Kofi and Usson, a commission, a champion jetty, die, so I got counted for good, red, long, and Nina, as you will go. Nebula Martin, Nepilo Kevar, A. John Patavi, General Arafi, the Rino, go when Kugo, let's have it in the Malimakia. ဒီအစည်းအဝေးကိုပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူနဲ့နေသက်ရေးရဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်တန်းထွတ်တို့အပါအဝင်တာဝန်ရှိသူတွေတက်ရောက်ခဲ့ပါတယ်။ရခိုင်ပြည်နယ်ကဒုက္ခသည်စခန်းတွေကိုအမြန်ဆုံးပိတ်သိမ်းပြီးတလဲနေရခြားသားရေးကိုဆောင်ရွက်မယ်လို့လူမှုဝန်ထမ်းကဲသေးရေးနဲ့တလဲနေရခြားသားရေးဝန်ကြီးဌာနပြည်ထောင်စု
ဒီနေ့ဒီမှာပြီးရတော့မဟုတ်ပါဘူးကျွန်တော်တို့လုပ်ငန်းရှင်လုပ်ငန်းရှင်စက်တဲ့ကျွန်တော်ဆောင်ရည်နေတယ်ဆိုတဲ့ဟာဟိုကျွန်တော်တို့ပြောတာဖြစ်ပါတယ်ကျွန်တော်တို့လုပ်ကြတဲ့လုပ်ငန်းရှင်တွေကရက်တက်နေတာနှီးနေတာဖြစ်ပေမဲ့စက်တဲ့ဆောင်ရည်နေလို့ပါတယ်ပြီးတဲ့တော့အချိန်မှာပြီးတော့မှာဖြစ်ပါတယ်ရခိုင်ပြည်နယ်မှာပြီးခဲ့တဲ့2024ခုနှစ်မှာဖြစ်ပွားခဲ့တဲ့ပဋိပ
ဒီကမ်ဘီနယ်မှာအိုးအိမ်မဲ့ပြီးစကမ်းတွေမှာနေရတဲ့မွတ်စလင်အရေအတွက်ဟာတသိန်းတသောင်ရှိတယ်လို့ဖော်ပြထားပါတယ်။ဒီကမ်ဘီနယ်ဝန်ကြီးချုပ်ဦးညီပူကဒုက္ခတဲ့စကမ်တွေပိတ်သိမ်းမှုဆောင်ရွက်နေတဲ့အခြေအနေတွေကိုအခုလို့ပြောပါတယ်။လက်တလို့ဆိုရင်ဒီမြေပုံ ITBကျွန်တော်အဲ့ဒါလည်းမြေကြီးတွေပါတွေဝယ်ပြီးတော့ကျွန်တော်ကွက်တွေပါတွေလည်းရိုက်ထားပြရပြီဒါလည်းပဲမကြခင်ကျွန်တော်ပြောင်းရွှေ့သွားအောင်နောက်ကြံတဲ့ဒီစစ်တွေတို့ပေါက်တော့ဒီနေရာတွေကိုလည်းပဲကျွန်တော်အစီအစဉ်တွေလုပ်နေပါပြီစီမံချက်တွေရေးဆွဲပြီးတော့လုပ်နေတယ်ဒါအပြင်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာခြားသားရေးဝန်ကြီးဌာနနဲ့ရခိုင်ပြည်နယ်အစိုးရတို့ပူးပေါင်း
ပြည်လည်နေရာချက်သားရေးအစီအစဉ်ကိုအခုလိုရှင်းပြပါရစေ။ဒီဥစ္စာပေါ်မှာလည်းကျွန်တော်လက်ရှိနေရာမှာတမူးနဲ့အရာ၅လုံး၅၀ကိုကျွန်တော်စောင့်လေ့ရှိပါတယ်။ဒါလည်းအကြမ်းကြီးကျွန်တော်80ရာခိုင်နှုန်းလောက်ပြီးပြီဖြစ်ပါတယ်။အဲ့တော့ဆက်လက်ပြီးတော့လည်းကျွန်တော်တို့အလုံးတရာစောက်ပြီးကိုကျွန်တော်ဒီမှန်ထားပါတယ်။လုံးတရာဆိုတာနောက်ကကျွန်တော်50ထပ်ပြီးတော့ကျွန်တော်ဒီဘတ်ဂျက်မှာ ကျွန်တော်ဆက်ပြီးတော့စောင့်ရပေးပါမယ်။အဲ့ဒီမှာကျွန်တော်စောင့်မယ့်အလုံးက46လေးစက်နဲ့လုံးရှိပါတယ်။6ကလေးစက်နဲ့လုံးမှာကျွန်တော်တို့ဝီကြီးဌာနကတောင်းပြီးတော့အလုံးတရာပေါ့။အလုံးတရာမှာအခုလက်ရှိမှာ90စောင့်ပေးပြီဒီဘတ်ဂျက်မှာကျွန်တော်တို့ကြံနေ90ကိုစောင့်ပေးပြီးဖြစ်တဲ့အတွက်ကြံနေအလုံး900ကျော်အတွက်ကတော့ကျွန်တော်ပြန်ပြီးတော့တွက်ချက်တင်ပြပေးပါမယ်။အဲ့ဒါတစ်ချက်ကိုကျွန်တော်ဘ
ဒီနေ့ကတော့ဒီဖြစ်ကြတဲ့အကြံပြုချက်တွေအတိုင်းအစိုးရကအကောင့်ထဲပေါ်နေတာဖြစ်တယ်လို့ဆိုပါတယ်။ကော်ဖီအာနန်ကော်မရှင်ကအစိုးရကိုရခိုင်ရင်းနဲ့ပတ်သက်တဲ့အကြံပြုချက်88ချက်တင်ပြထားပြီးမြန်မာအစိုးရက59ချက်ခန့်ကိုအကောင့်ထဲပေါ်နေတာဖြစ်ပြီးကျန်30တချက်ကိုအမြန်ဆုံးလုံဆောင်မယ်လို့သိရပါတယ်ခင်ဗျာ။ဒါတော့အာရဗီဒရင်ကကိုဝင်းကိုလက်တင်ပြသွားတာပါ။
มาติงกูเรื่องนี้ลุงวิสามีนายนับแต่เด็กกี่สัตว์เป็นไปแล้วเนาะโอเคป่ะเช่นยิ่งมาในเงี้ยเฟซบุ๊กลุงวิเอโกยสามีนายมาอมงสการีอาจจะเป็นลูกสาวรายกูในนี้นี่ไกด์ด้วยเที่ยวชมผู้เชิงยิ่งไปรู้อาทุกสาวเป้าเมลู Facebook เอ็มมูซาวยาชิจูแม็กซ์กับเบก้าเมริกันลุตออกมาเปลี่ยนเดลูตุสิโกเอพรินต์ปีจากปีปุ่งเอจารียิ่งมาลุอพยพสิชาคุสิโกเลกูเรนซาบยันบิโอเปียวจากเกบารีกูนเร่โอเคดิเกลูตุเปียวเร่ดังกูเซบิโอมาสาวยันนายมุสุยเอ็กเอาเทปอลลังนายเนตีเซบิโอโตอาปีตัวเมลูเลนยิ่งมาลุมุอพยพสิบิกาเปียวบารีที่จังกูรู้จมารู้อาร์ฟิกวันโดตุดอกเข้ามาเซบิโอเปียวเปียมาวาเช่โอเค ตัดสินใจเช่นเฟซบุ๊กที่ทางดูมาร์คซักเกอร์เบิร์กเนี่ยฟอกซ์เทรนท์ฮานารูปีเกเรตเทรนด์แบบเนี่ยเงาเก่าลูกเคเรตุสโอมินยังเงามาซักเกอร์เบิร์กเปียวจ้าเกิดอะไรเนี่ยเป็นตัวเปียวเนี่ยมาลุ่มอุปโภคสิ่งเช่าเพื่อเพื่อเดฟันเยอร์ป้ามามอนิดามีดูอีกวันละดีเนี่ยมาซันดาฟอสโซเชียลอินเทกรีเนี่ยมาหุ่นแมนไรต์อายุกระดานนัดวัดดูกาอีเปล่าล่างไงเนี่ยมาอีเพื่อนปีศาจสองปีโปเกบาร์เอีเปล่าล่างชาวเนี่ยมารออะไรอีเพ
Facebook Messenger Gatasin. Among the Gari, a jump up put three two longs or as Gari people be. The Paco, the Patai Kaipo. Facebook will let Nepchit don't need a loop yosu gabari. Arigo, Tia Nechin Pele Bari, Sabio let the Dine Sang Jinni Bari loop yosu gabari. Sagapat I loop yogera would Tia or all me bari loo. Sagapasi sa people get a lumu puesi, chaupurega to puet de. Miro puye musantarida, Matatai on up your body. ตัวเปียวไล่ได้กิจการเนี่ยมานั่งแกมาโหสับจำบาลาลาวกาซาปีรอบเจนเนี่ยปะเนาะที่เมสเซจเดียนี่ละเด็ดเด่นนี่เลยอะไรหายอยู่ตัวละอันนั้นเด็กเจนเนาะจมารู้ที่จะเพิ่มเพื่อจีเดียนี่ปีรอบเฟซบุ๊กก็ปะเนาะที่ลงมือเจนนี่เลยอะไรอยู่ตัวถ้ากูนั่นนี่ละโอเทนเบบานี่เบบาสูบีรอจมารู้เลยอะไรอยู่มือแล้วจังจ้าเด็ดเฟซบุ๊กก็ตีว่าละปะเนาะอะไรเพิ่มเพื่อจีเดียนี่เนี่ยที่เฟซบุ๊กก็คุ้มมาไม่หัวกูลงแกเรนน่ะ
ဒီမေတာပြောရတယ်ဒါပေမဲ့အဲ့လောက်အများကြီးသူ့အနေနဲ့မလုပ်ခဲ့ဘူးဆိုတော့ဒီတစ်ခါကကြတော့ကျွန်တော်တို့အနေနဲ့လည်းဒီအခွင့်ပေးစာပုံစံမျိုးပေးလိုက်တဲ့အခါမှာပေါ့နော်Facebook ရဲ့ဒီတုံးပြမှုတွေပိုရအောင်ဆိုပြီးတော့ပို့လိုက်တဲ့သဘောပါရှင့်အမုန်းစကားဖြန့်ဝေတာတွေကိုတည်တည်တင်ပိတ်တိလိုက်တဲ့ဆိုပြီးFacebook ရဲ့အတုံးဝင်မှုကိုချီးကျူးခွင့်ယူသူလို့ပြောထားပေမဲ့တကယ်ကအဲ့ဒီ
ဒီလိုပိတ်သိမ်းလို့မဲ့လူတွေကအကြမ်းဖက်မှုကိုလက်မခံမဲ့ငြင်းချမ်းရေးကိုလူလားစွာရက်ဖက်အဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ခဲ့လို့ဖြစ်တယ်လို့ Facebook ကိုအိတ်ဖွင့်ပေးစာပို့ခဲ့တဲ့အဖွဲ့၆ဖွဲ့တွေကတစ်ဖွဲ့ဖြစ်တယ်ဘာမှမော်နီတာအဖွဲ့ရဲ့စီမံကိန်းတာဝန်ခံကိုမြတ်သူကပြောပါတယ်တောင်တန်းကြီးမှာဆိုရင်ကြံဖက်မှုဖြစ်တယ် ဒီရဲ့မန္တလေးမှာရာဖြစ်လို့ဖြစ်စေအခြေအနေရောက်ပါတော့ဒီတော့ချုံနေရာတွေမှာကဖြစ်နေပြီဆိုတဲ့ကောလာဟာလာပြင်းပြင်းထန်ထန်ထွက်တယ်အဲ့ဒီစူပူအောင်ကြွာလာစေဖို့လှုံ့ဆော်တဲ့ဖြန့်ဝေမှုသတင်းစကားတွေကို Facebook ကတုံ့ပြန်လာနှောက်နှေးခဲ့ပါတယ်လို့ဧပြီလ6ရက်နေ့မှာ Facebook ရဲ့ပြောခွင့်ရသူကလည်းဝန်ခံလိုက်ပါတယ်မက်ဆန်ဂျာကိုအသုံးပြုပြီးတော့အမုန်းစကားနဲ့အကြမ်းဖက်ဖို့သွေးထိုးလှုံ့ဆော်တဲ့စကားတွေပေးပို့နေကြတယ်ဆိုတဲ့သတင်းကို လူမှုအဖွဲ့အစည်းတွေကဖေ့စ်ဘွတ်စီအရင်အကြောင်းကြားထားပြီးတားမြစ်ခိုင်းနေစွာကိုစကပတ်ကရှင်းရှင်းလင်းလင်းမပြောခဲ့တဲ့အတွက်တောင်းပန်ပါတယ်လို့လည်းသူကပြောပါတယ်။အဲ့ဒီအတော်အတွင်းမှာပဲပြီးခဲ့တဲ့အမေရိကန်သမ္မတရွေးကောက်ပွဲမှာကုမ္ပဏီတစ်ခုကမဲပေးသူတချို့ရဲ့ကိုယ်ရေးအချက်လက်တွေကို Facebook ကတစ်ချက်ရယူခဲ့တဲ့ပြဿနာနဲ့ပတ်သက်ပြီးစကပတ်ဟာအမေရိကန်လွှတ်တော်နှစ်ရက်မှာဥပဒေပြုလွှတ်တော်အမတ်42ယောက်ပါဝင်တဲ့ကုတန်ရောင်းဝယ်ရေးနဲ့တရားစီရင်ရေးဆိုင်ရာကော်မတီမှာကြားနာစစ်ဆေးခံခဲ့ရပါတယ်။ အဲ့လိုမျိုးစကပတ်အမေရိကန်လွှတ်တော်မှာကြားနာဝယ်လုပ်ရမယ်ဆိုတဲ့သတင်းထွက်လာကြတဲ့ကညီမနိုင်ငံကိစ္စနဲ့ပတ်သက်ပြီးတော့စနစ်တာတွေကသူ့ကိုမေးခွန်းတွေမေးဖို့တိုက်တွန်းတောင်းဆိုခဲ့ရလို့မီရိုဖွဲ့ရဲ့မှုဆောင်ဒေါက်တာမထိုက်ထိုက်အောင်ကပြောပါတယ်။နောက်စကပတ်ကြားနာမှုကိုဒီအိုမြန်မာနိုင်ငံအကြောင်းမေးဖို့ဆိုပြီးတော့အဲ့ဒီမှာရှိတဲ့စနစ်တာတွေကိုလည်းကျွန်တော်တို့တက်နို
shah nangera le. Pe shah nangyong season samyo po shiwa da la lo mimyangge ama.
Sakabatka Kulu Pijagare. And there are three specific things that we're doing. One is we're hiring dozens of more Burmese language ကျွန်မနိုင်ငံအတွက်အထူးအစီအစဉ်တုံးခုလုပ်နေပါတယ်ပထမတစ်ခုကတော့မြန်မာစာရေးသားကိုစီစစ်ပေးမဲ့သူနောက်ထပ်လူပေါင်း10ခန်းလောက်ပို့ပြီးခန့်အပ်ထားဖို့အစီအစဉ်နေပါတယ်ဘာလို့လဲဆိုရင်အမုန်းစကားဆိုတာဘာသာစကားကျွမ်းကျင်မှတွေ့မြင်နိုင်တာမျိုးပါသူတို့ရချက်ကတော့အမုန်းစကားဖြန့်နေတဲ့သူတွေကိုရှာပြီးဖော်ထုတ်နိုင်ဖို့အတွက်မြန်မာနိုင်ငံကလူလူအခြေပြုအဖွဲ့အစည်းတွေနဲ့လည်းကျွန်တော
ပါဝင်အလားတူကိစ္စရပ်တွေဖြစ်နိုင်တဲ့တခြားနိုင်ငံတွေမှာဒါမျိုးတွေမဖြစ်အောင် Facebook မျိုးစာကိုပြောင်းလဲဖို့စီစဉ်နေပါတယ်မြန်မာလူမျိုးဝန်ထမ်းတွေဒါစင်လောက်ခတ်သွားမယ်ဆိုတာနဲ့ပတ်သက်ပြီးအမုန်းစကားဖြန့်ဝေမှုတွေကိုနေစဉ်စစ်စစ်ဖို့လုံလောက်မယ်ထင်သလားလို့မေးကြည့်မိတော့ ဒါဇင်လောက်ဝယ်ရှိတယ်ဆိုတော့မြန်မာဝန်ထမ်းလုံးတော့မရဘူးဗျ။ဒါမနီမှာဆိုလို့ရှိရင်Facebookနဲ့သူ့ဘာသာစကားနဲ့ပြောကြတဲ့အပေါ်မှာ review လုပ်တဲ့လူတွေကကျွန်တော်ထောင်ခဲ့ချီပြီးတော့ထားထားပေးတယ်။မြန်မာနိုင်ငံကအခြေအနေကလည်းပိုဆိုးတယ်။နောက်တစ်ခုကဒီလိုမျိုး review လုပ်တဲ့လူတွေအင်အားအများကြီးနေတယ်။နောက်တစ်ခုကသူတို့ကဘယ်လိုမျိုးပုံစံမျိုးနဲ့ဘယ်ဟာတွေတော့ပိတ်ပင်မလဲဘယ်လိုမျိုးလုပ်ဆောင်မလဲဆိုတာသိချာသိရလား။မြန်မာနိုင်ငံရဲ့ထူးခြားတဲ့နိုင်ငံရေးနဲ့လူမျိုးရေးဘာသာရေးအခြေအနေတွေရောသဘောပေါက်ရလား။အဲ့ဒါတော့ကျွန်တော်ပြန်ပြီးတော့စောင့်ကြည့်ရမယ်သဘောမျိုးအနေထားတော့ဖြစ်ပါတယ်။စကားပြောသွားတဲ့ဒုတိယချက်ကတော့Facebook သုံးစွဲသူတွေလုံခြုံရေး
plan ni thauk tan ni ya chi de ya a lo phyin de de myan pyat tan a phet sin ne ni ya ne chi nan ne saka bo no lu si dan ye chan lo plan po da ni chi de a a lo po le tan ma tacho ba le sin lu thauk cha bi ya nu le chi a lo sat tan yin lu lo chi de cha yi o tau tbo lu cha ma tan le de wa lo phyin de lu ta won ni khwe yu tan le de de ya phyin ba yu bo kaung a lo me so de ho wa da myo ma lu a lo ti ta plan bi cha da la ma chi de lu tbo sat de taung ye tan yu le chi chan lo ba ga sat bi taka pyo bo lo chou da ne bo no မြန်မာနိုင်ငံမှာ Facebook ဟာလူသုံးအများဆုံးလူမှုကွန်ရက်ကြီးဖြစ်တယ်လို့ Facebook ကြောင့်ကောင်းညာကောင်းကျိုးတွေကိုအလင်းမြန်ဆောင်ရွက်နိုင်ခဲ့ပြီး Facebook ကိုတလွဲသုံးတဲ့အတွက်လူမှုပြပခါတွေသွေးထွက်တန်ရုံတွေဖြစ်ရတဲ့အထိလည်းရှိခဲ့ပါတယ်အခုဆိုရင် Facebook တီထောင်သူ Mark Zuckerberg ကိုယ်တိုင်ကမြန်မာနိုင်ငံတွင် Facebook သုံးဆက်သူတွေရဲ့လုံခြုံရေးအတွက်မြန်မာဘာသာနဲ့စီစစ်ဆောင်ကြည့်မဲ့ဝန်ထမ်းအင်အားတိုးမြှင့်တာချက်ချင်းတုံ့ပြန်အရေးယူနိုင်မဲ့နည်းပညာအသစ်တွေထည့်သွင်းတာတွေလှုပ်ဆောင်ဖို့ကပါတိဂရီပေးပြီးဖြစ်ပါတယ်။မြမလူမှုဖွဲ့စည်းတွေကလည်းသူပြောတဲ့အတိုင်းအကောင့်ထဲပေါ်ပြအောင်ဆက်လက်တွန်းအားပေးသွားမှာဖြစ်တယ်လို့ပူပေါင်းစောင့်ကြည့်သွားမယ်လို့ပြောဆိုကြပါတယ်။ခေတ်ရဲ့လိုအပ်ချက်အရာပေါ်ပေါက်လာတဲ့ Facebook ကြောင့်အိမ်ထဲကနေပဲကဘာနဲ့အဝမ်းကမိသားစုဝင်တွေမိတ်ဆွေတငယ်ချင်းတွေကိုဆက်သွယ်တဲ့မေးစကားပြောနိုင်ကြပါပြီ။တကဘာလုံးတနိုင်ငံလုံးကတဲ့တွေကိုမိနစ်မလက်စောင့်ကြည့်သိရှိနိုင်တဲ့အခွင့်အရေးကိုလည်းရလာပါပြီ။Facebook သုံးဆွဲသူတွေကလည်းကောင်းမွန်တဲ့ရည်ရွယ်ချက်နဲ့ပူးပေါင်းပါဝင်ကြမယ်ဆိုရင်တော့အမုန်းနေတဲ့ Facebook စာမျက်နှာတွေဟာအကျိုးရှိတရားတဲ့လူမှုကဘာတွေဖြစ်လာသလိုအသိပညာရှာဖွေနိုင်တဲ့နေရာတွေလည်းဖြစ်လာမှာပါရှင်။ RFI ဝိုင်းလို့သူတို့ခက်မှာစူးစီးကြည့်ပြခဲ့တာပါရှင်။ဟုတ်ကဲ့ပါမသိအခုတော့ကျွန်တော်သတင်းတွေတင်ပြရအောင်နော်။ဟုတ်ကဲ့ပါရှင်။အင်ဒိုနီးရှားနိုင်ငံဆူမတ်ထရာကျွန်းကအခြေပြည်နယ်ကိုရိုဟင်ဂျာအယောက်80ဆက်လက်တည်းနဲ့ဒီကနေ့မှရောက်လာတယ်လို့အင်ဒိုနီးရှားအာဏာပိုင်တွေကပြောပါတယ်။သူတို့ဟာမြန်မာနိုင်ငံကလာတာဖြစ်ပြီးပင်လယ်ထဲမှာဗနေရဲလောက်ကြားခဲ့တယ်လဲဆိုတာကိုတော့မသိသေးဘူး။ဒါပေမဲ့အားလုံးကကျန်းမာရေးကောင်းပြီးတော့ကလေးတချို့လည်းပါလာတယ်။သူတို့ကိုအစာရေစာတွေပေးပြီးတော့ကျန်းမာရေးကိုလည်းစစ်ဆေးပေးနေတယ်လို့အခြေရဲမှုကပြောပါတယ်။ဒီလထဲမှာပဲအခြေပြည်နယ်ကိုအသက်33နှစ်နဲ့22နှစ်အရွယ်ရိုဟင်ဂျာအမျိုးသား2ဦးအသက်20အရွယ်အမျိုးသမီး2ဦးနဲ့တူအသက်15နှစ်နဲ့8နှစ်အရွယ်မိန်းကလေးနဲ့ယောက်ျားလေး2ဦးစုစုပေါင်း5ဦးတို့ဟာဆက်လေတစင်းနဲ့အခြေပြည်နယ်ကပင်လယ်ကွေ့ထဲမှာတွေ့လို့ငါးဖမ်းသမားတွေကခေါ်လာပြီးတော့အင်ဒိုနီးရှားလူဝင်မှုကြီးကြပ်ရေးဌာနကိုအထားပါတယ်ရှင်။အွန်လိုင်းကနေသတင်းလူတွေဖန်ချီတာကိုအရေးယူဖို့အာရှနိုင်ငံတွေရဲ့ဆောင်ရွက်ချက်ဟာနိုင်ငံရေးတိုက်ခန့်တွေအစိုးရကိုဝေဖန်ထောက်ပြနေတဲ့သတင်းနဲ့စာနယ်ဇင်းတွေကိုတင်းကြပ်ဖို့ဖြစ်လာနေပြီလို့ဒီနေ့တို့ AFP သတင်းတပုတ်မှာဖော်ပြလိုက်ပါတယ်။အာနာရှင်အတွဲခေါ်ရှိတဲ့အစိုးရတွေဟာသူတို့လုပ်ရတဲ့နဲ့ပတ်သက်လို့ဖော်ထုတ်ရေးသားနေတဲ့သတင်းတွေနဲ့ပတ်သက်ပြီးသူတို့ကိုသူတို့ကာကွယ်ဖို့အတွက်သတင်းမှသတင်းတူတွေဖြန့်ချီတဲ့လုပ်ရတဲ့ကိုထောက်ပြကြတယ်လို့
ဥပဒေပြဋ္ဌာန်းကာကွယ်ဖို့ကြိုးစားနေတယ်လို့ဆိုပါတယ်။ဒါအမေရိကန်သမ္မတဒေါ်နယ်ထရမ့်ရဲ့နိုင်ငံရေးပြဋ္ဌာန်းစာအုပ်ကိုငှားသုံးနေကြတာလို့လည်းထောက်ပြနေကြပါတယ်။ပြီးခဲ့တဲ့နှစ်ကဆိုရင်အိန္ဒိယနိုင်ငံမှာရဲတပ်ဖွဲ့ဝင်900ကိုကလေးတငယ်ကွန်ကူသူတွေဖြစ်နေ WhatsApp ဆိုတဲ့ Facebook ပိုင်းလူမှုရေးကွန်ရက်ကနေတရင်မှဖြန့်ချိလိုက်တဲ့အတွက်အဲ့ဒီရဲတွေကိုလူအုပ်ကရက်တက်လိုက်တဲ့ဖြစ်ရရှိခဲ့တယ်လို့မြန်မာနိုင်ငံမှာလည်း Photoshop နဲ့ပြုပြင်ထားတဲ့ဓာတ်ပုံတွေသတင်းတူတွေကို Facebook မှာဖြန့်လိုက်တဲ့အတွက်ရိုဟင်ဂျာမွတ်စလင်တွေကိုနှိမ်နင်းဖို့မိဘွားဖြစ်သွားတယ်လို့ဆိုပါတယ်။ဒါကြောင့်နောက်လာတဲ့ရွေးကောက်ပွဲကျင်းပမယ့်မလေးရှားနိုင်ငံမှာဆိုရင်သတင်းမှဖြန့်တဲ့သူကိုထောင်ဒဏ်6နှစ်ထိအရေးယူမယ်ဆိုတဲ့ဥပဒေကိုဒီလာတဲ့ပြဋ္ဌာန်းထားပါတယ်။ဖိလစ်ပိုင်ကလည်းသတင်းတူဖြန့်ရင်ထောင်ဒဏ်အနည်း20ထိပေးနိုင်မယ့်ဥပဒေပြဋ္ဌာန်းဖို့ကြိုးစားနေပါတယ်။ဂျာမနီနိုင်ငံမှာတော့ဒီလိုသတင်းတူတာတွေဖြန့်လာတယ်ကိုပြန်ပြီးဖြုံချအောင်ဆိုရင်ဒဏ်ငွေရိုက်မယ်လို့ဥပဒေပြဋ္ဌာန်းထားပါတယ်။ဒါကြောင့်အစိုးရတွေကအခုလိုဥပဒေပြဋ္ဌာန်းဆောင်ရွက်တာဟာသတင်းလွတ်လပ်ခွင့်ကိုထိခိုက်စေတယ်ဆိုပြီးတော့အဖွဲ့တွေကစန့်ကျင်နေပါတယ်။လူမျိုးရေးကွန်ရက်စာမျက်နှာတွေတည်ထောင်ထားတဲ့ကုမ္ပဏီတွေကလည်းသူတို့ကသူတို့စင်စါလုပ်မယ်ဆိုတဲ့အတွေးကအစိုးရတွေရဲ့ဥပဒေပြဋ္ဌာန်းထိန်းချုပ်မဲ့အရေးကိုအားပေးရရောက်နိုင်မယ်လို့ပြည်ထောင်နိုင်ငံအခြေစိုက်နယ်စည်းမခြားသတင်းထောက်များအဖွဲ့ကသတိပေးထားပါတယ်ခင်ဗျာ။ခရီးသည်139ဦးတင်ဆောင်ထားတဲ့မလေးရှားလေကြောင်းပိုင်ချက်လျင်တစည်းဟာနီပေါ်နိုင်ငံကတ်မန်ဒူလေဆိပ်ကနေပြန်တက်ဖို့ကြိုးစားရမှာပြေးလန်းချော်ပြီးတော့ဘော့ထဲကိုကျသွားတာကြောင့်လေစိတ်ကို12နာရီလောက်ပိတ်ထားခဲ့ရပါတယ်။မလင်တိုလေကြောင်းပိုင်ဘိုရင်ခွန်30လေဟာမနေ့ညနေခင်းကဒီကနေ့နေ့လယ်ပိုင်းအထိပြေးလန်းကနေပေတရာအကွာမှာရှိတဲ့မြက်ခင်းပြင်ဘော့ထဲမှာရုံးမရတော့တာကြောင့်ခီးစဉ်ကိုဖျက်သိမ်းလိုက်ရတာပါ။ခီးတဲ့တယောက်မှဒဏ်ရာမရခဲ့တယ်လို့လေရင်ဟာလည်းထိခိုက်ပျက်စီးမှုမရှိဘဲဖယ်ထုတ်နိုင်ခဲ့တယ်လို့ဆိုပါတယ်။ပြေးလန်းချော်သွားတဲ့ပြဿနာအကြောင်းရင်းကိုတော့စုံစမ်းဖော်ထုတ်နေစေဖြစ်ပါတယ်။အဲ့ဒီနီပေါ်နိုင်ငံကတ်မန်ဒူလေဆိပ်မှာပြီးခဲ့တဲ့လက US Bangalore လေကြောင်းပိုင်လေယာဉ်တစ်စီးပြတ်ကျမှုကြောင့်ခရီးသည်52ဦးသေဆုံးခဲ့ရပါတယ်ရှင်။သုံးဆွဲသူတသန်းလောက်ရဲ့ကိုယ်ရေးအချက်လက်အလွဲသုံးခဲ့တာနဲ့ပတ်သက်လို့သူတို့ကိုဘယ်လိုကာကွယ်ပေးနိုင်မလဲဆိုတာပိုပြီးရှင်းရှင်းလင်းလင်းတင်ပြဖို့အင်ဒိုနီးရှားဆက်သွယ်ရေးဝန်ကြီးဌာနက Facebook တောင်းဝန်ရှိသူတွေကိုတောင်းဆိုလိုက်ပါတယ်။လူတသန်းကျော်ရဲ့အချက်လက်တွေသူ့ပြည်တွင်းမှာပြန်ပြီးမျှဝေတာတွေဖြစ်သွားနိုင်ခြေရှိတဲ့အတွက်ပြီးခဲ့တဲ့သတင်းဘက်ကပြုလုပ်ခဲ့တဲ့အင်ဒိုနီးရှားလွှတ်တော်ကြာနာပွဲမှာFacebook တောင်းရှိသူတွေကတောင်းပန်ခဲ့ပါတယ်။ဒါကြောင့်အချက်လက်တွေကိုဘလို့မှားရင်းတုံ့ဆွက်ကြလဲဆိုတာအသေးစိတ်အချက်လက်တွေနဲ့အထောက်အထားတွေပေးဖို့ Facebook တောင်းရှိသူတွေကိုတောင်းတာလားလို့ဝန်ကြီးဌာနကဆိုပါတယ်။ Facebook ကပြန်ပြီးမျှဝေမိခဲ့တယ်ဆိုတဲ့အထက်မှာသူနဲ့ချိတ်ဆက်ထားတဲ့ Aggregate IQ နဲ့ CubeU ဆိုတဲ့ကုမ္ပဏီတွေကိုမျှပေးလိုက်တာလည်းပါတယ်လို့ဆိုပါတယ်ခင်ဗျာ။ဖိလစ်ပိုင်နိုင်ငံမှာအစ်တတက်လာတဲ့ရဲချုပ်ကသမရဒူတာတေးရဲ့မူရစ်စေဝါဂိုင်းစစ်စင်ရေးကိုဆက်ပြီးဆောင်ရွက်သွားမယ်လို့ဒီကနေ့မှကတိပေးပြောဆိုလိုက်ပါတယ်။အရင်ရဲချုပ်ပင်စင်ယူသွားတဲ့အတွက်အဲ့ဒီနေရာကိုမနေ့ကခန့်အပ်လိုက်တဲ့ရဲချုပ်အစ်တကအခုလိုကတိပေးပြောဆိုလိုက်တာပါ။မူရစ်စေဝါဂိုင်းတွေကိုဘလို့ထိတ်ချုပ်နိုင်နေမလဲ။ဒါတွေကိုထိတ်ချုပ်နိုင်ဖို့အတွက်ကျွန်တော်တို့လုပ်နေရတဲ့စစ်စင်ရေးအလုပ်တွေကိုပြောင်းလဲမှမဟုတ်ပါဘူး။ဒါလောက်အကျိုးရှိတဲ့စစ်စင်ရေးကိုဘာလို့ရပ်ပြေးရမှာလဲဆိုပြီးတော့ရဲချုပ်အစ်တအနေနဲ့ဒီနေ့ပထမအဦးဆုံးကျင်းပတဲ့တင်းစားရှင်းလင်းပွဲအတွင်းမှာပြောဆိုသွားပါတယ်။ဒီကနေ့မှာပဲမူရစ်စေဝါနဲ့တန်တရားဖြစ်ထားတဲ့လူ73ဦးကိုအသေးဖမ်းဆီးလိုက်ပြီး58ယောက်ကိုလက်ရဖမ်းဆီးနိုင်ခဲ့တယ်လို့လည်းရဲတပ်ဖွဲ့ကကြေညာပါတယ်။သမရဒူတာတေးရဲ့မူရစ်စေခိုင်းနှိမ့်နေတဲ့စစ်စင်ရေးမှာလူပေါင်းထောင်နဲ့ချီပြီးအသက်ခံရတဲ့အတွက်နိုင်ငံတကာကဝိုင်းပြီးတော့ဝေဖန်နေကြတာဖြစ်ပါတယ်။အခုဆိုရင်အနည်းဆုံးလူဦးရေ4100လောက်အသေဖမ်းမိပြီးပြီလို့လည်းရဲတပ်ဖွဲ့ကပြောပါတယ်။တည်ဆုံတဲ့လူဦးရေဟာအထက်ထက်3000လောက်များနိုင်တယ်ဆိုပြီးတော့လည်းလူအခွင့်အရေးအဖွဲ့ကထောက်ပြနေကြပါတယ်။သမရဒူတာတေးဟာ2016ခုနှစ်ဇူလိုင်လသမရမွေးဆွေစဉ်တုန်းကမူရစ်စေဝါနှိမ့်တင်းဖို့အတွက်လူဦးရေ3000လောက်တတ်ဖို့လိုတယ်လို့ပြောဆိုထားပါတယ်။မနေ့ကလည်းဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးကဥရောပပါလီမန်မှာဖိလစ်ပိုင်ပြည်တွင်းရေးကိုဝင်ရောက်ဆက်ဖက်နေရဲဆိုပြီးတော့ပြစ်တင်ရှုတ်ချပါတယ်။ဒါပြင်လည်းသမရဒူတာတေးဟာဖိလစ်ပိုင်နိုင်ငံကို ICC လို့ခေါ်တဲ့နိုင်ငံတကာရာဇဝတ်ခုံရုံးအဖွဲ့ဝင်ကနေပြီးခဲ့တဲ့လကနှုတ်ထွက်လိုက်ပြီး ICC ရှေ့နေချုပ်ကိုလည်းဖိလစ်ပိုင်နိုင်ငံနဲ့ဝင်ရောက်ဆစ်ဆေးဖို့ဝင်လာခဲ့မယ်ဆိုရင်ဖမ်းဆီးမယ်လို့ချင်းချောက်ပြောဆိုထားပါတယ်ရှင်။ပါကစ္စတန်နိုင်ငံတောင်ပိုင်းကအဝေးပြေးလမ်းပေါ်မှာမနေ့ညကမော်တော်ယာဉ်မတော်တဆဖြစ်ခဲ့တဲ့အတွက်လက်ထပ်ပြီးကစားဇနီးမောင်နဲ့နှစ်ဦးပါဝင်မိသားစုဝင်ခုနှစ်ဦးတည်ဆုံးသွားပါတယ်။မိသားစုဝင်၈ယောက်စီးနင်းလာတဲ့အဲဒီဆပ်ကားတွေကအပြင်ဘက်ကိုလွင့်ဆင်ထွက်သွားတဲ့အတွက်အသက်2နှစ်အရွယ်မင်းကလေးငယ်တူပဲအသက်ရှင်ကျန်ခဲ့တယ်လို့ဒေသခံရဲအရာရှိကပြောပါတယ်။ကရာချီမြို့မှာမင်္ဂလာပွဲကျင်းပပြီးတဲ့နောက်ဂျာကိုဘာဘတ်မြို့မှာရှိတဲ့နေအိမ်ကိုအပြန်မှာအခုလိုကန့်ဆိုးမှုကြုံခဲ့ရတာပါ။ကယ်ဆယ်ရေးလုပ်သားတွေကမီးလောင်နေတဲ့ကားတွေကနေအလောင်းတွေကိုခဲခဲခဲဆွဲထုတ်ယူခဲ့ရတယ်လို့ဆိုပါတယ်။ကားထဲမှာရဲဝန်ထမ်းတဦးနဲ့သူ့ရဲ့ထိန်းသားပြီးသားသူတို့သမီးအပါအဝင်မိသားစုဝင်၈ဦးကြက်ကြက်တဲတဲစီလာတာဖြစ်ပါလေခင်ဗျာတရင်တူတရပိုင်းစီစဉ်ပါရှင်ကြာခင်မှာတော့ပတ်စင်စီစဉ်တွေကိုလည်းနှဆင်ရမှာပါအရဖြစ်မြန်မာပိုင်းစီစဉ်တွေကိုဆက်လက်တင်လှည့်ပေးနေပါတယ်ရှင်ကဲကိုနရီရေနောက်ထပ်စီစဉ်တွေကိုလည်းပြောပြပါဦးနော်ဟုတ်ကဲ့ပါ
到家里面来，这种 RF wine 到各家门口发生点变的，慢慢到是看下细节，哪些内容可能。မင်္ဂလာပါခင်ဗျာဒီဒီဘက်မှမှတ်တာစကားများအစီအစဉ်မှာပြီးခဲ့တဲ့အပတ်တွင်းနေ့စဉ်သတင်းမီဒီယာနဲ့လူမျိုးရေးမီဒီယာတွေမှာပြောကြားကြတဲ့စကားတွေကသတိထားမိတဲ့ထူးထူးခြားခြားပြောစကားတချို့ကိုပြန်ပြီးဖောက်သွင်းချလိုပါတယ်ဒီတော်စုအစိုးရရဲ့ပြုပြင်ပြောင်းလဲရေးမှာအမဝင်ဂုဏ်မကျသူတွေကိုအည်သွေးရှိသူတွေနဲ့လူစားလဲတာတွေလှုပ်သိမ့်ရင်လှုပ်ဆောင်ရမယ်လို့သမရဦးမြင့်ပြောလိုက်ပါတယ်အေဗီလာ19ရက်နေ့ကနှစ်သိကူနှုတ်ခွန်းဆက်စကားပြောကြရမှာသမရဦးမြင့်ကအခုလိုပြောလိုက်တာဖြစ်ပါတယ်ပြည်တော်စုအစိုးရဆစ်ဆက်လက်ဆောင်ရမ်းမဲ့ပြည်ပြင်ပြောင်းလဲရေးကိုအချုပ်ချာအာဏာရဲ့မူလပိုင်ရှင်ဖြစ်တဲ့ပြည်သူလူထုနဲ့နှီးစပ်တဲ့အောက်ခြေကစတင်မှာဖြစ်ပါတယ်ပြည်သူနဲ့အတူစုပေါင်းအင်အားစုတဲ့သဘောတရားနဲ့ပြည်ပြင်ပြောင်းလဲရေးကိုခြိကဲရမှာဖြစ်ပါတယ်ပြည်သူနဲ့အတူဆိုရမှာပြည်သူရဲ့အတန်ကိုနားထောင်ရုံသာမကပဲပြည်သူတွေရဲ့ဆန္ဒသဘောထားတွေကိုအလေးနဲ့ထားပြီးစုပေါင်းအင်အားကိုတည်ဆောက်ရမှာဖြစ်ပါတယ်ပြည်ပြင်ပြောင်းလဲမှုနဲ့အမွေဝေမကြတဲ့နေရာတွေမှာတွက်လက်ထက်မြက်ပြီးအည်သေးရှိတဲ့လူစားလဲမှုတွေလုံးပြင်ရင်လည်းလုံးဆောင်ရမှာဖြစ်ပါတယ်အထူးသဖြင့်အနာဂတ်မှာပေါ်ထွန်းလာမယ့်ဖက်ဒရယ်ပြည်တော်စုအုပ်ချုပ်ရေးစနစ်အတွက်ကြိုတင်စီမံဆောင်ရွက်တဲ့အနေနဲ့ဗဟုချုပ်ကံမှုလျှော့ချပြီးတိုင်းဒေသကြီးနဲ့ပြည်နယ်တွေရဲ့တင်ပြချက်တွေကိုအခြေခံပြီးပြောင်းလဲသင့်တာပြီးပြောင်းလဲဖို့လည်းရှိပါတယ်သမရဦးမြင့်ပြောတာပါခင်ဗျာညောင်မြမြို့နယ်မှာကျင်းပခဲ့တဲ့ငင်းချမ်းရေးဆွေးနွေးပွဲမှာစေယုံနေမှာစေဝါးတွေပုံနေတယ်လို့သူဖြေကြားခဲ့ရမှာလိုအပ်ချက်တွေရှိခဲ့ကြောင်းဝန်ကြီးဒေါက်တာမြန်ထွေးကပြောလိုက်ပါတယ်။အေဗီလာ18ရက်နေ့ကပြုလုပ်တဲ့နေပြည်တော်ကျန်းမာရေးနဲ့အာကသဝန်ကြီးဌာနမှာပြုလုပ်တဲ့စေဝါးဖြန့်ဖြူးမှုဆိုင်ရာတွေ့ဆုံပွဲမှာအခုလိုပြောကြားရတာဖြစ်ပါတယ်။ကျွန်တော်ဖြေဆိုမှုပြောညံ့သွားတယ်၊ဇွန်နေသွားတယ်။နော်မတိကျတဲ့အတွက်ဒီလိုဖြစ်လာတယ်ကျွန်တော်နေမကျေနပ်ဘူး။ကျွန်တော်ပါတာကလည်းဘုရားနဲ့ဒီလိုမဟုတ်ဒီနေရာမှာအိကိစ္စကိုလောက်ဆိုရင်ကျွန်တော်ဒီရှိရမဟုတ်ဒီရှိရမဟုတ်ရင်ကျွန်တော် system ကဘယ်တော့ပေါ့ကိုကောင်းနေရှိနေမှာမဟုတ်လားဒါနဲ့ system ကသူကပြန် different component different parts ဖြစ် system ကဘယ်လိုလုပ်ရမလဲဒီ part တွေကမကောင်းလို့ရှိရင် system ကဘယ်လိုလုပ်ရမလဲဒီတိမှာအင်ဂျင်ကတော့ကောင်းလို့မှပက်တဲ့ဒုတိယမြန်မြန်ပြောဆိုင်ပြောလို့နတ်ဒီကိုဆောင်လိုက်ဒီဖြစ်တာပါအလားတူဒီစနစ်ကစားရအောင်ကြည့်ကျွန်တော်ပြန်ကြည့်လို့တော့လိုအပ်ချက်ရှိရင်ဒါဝန်လို့ပြပေးတယ်။ဒီအချိန်ပြင်မလာဘူး။ကျဆက်ဆက်တရားစီရင်ရေးမှန်တိုင်းမတည့်မတ်ခဲ့တဲ့အတွက်မတရားအပြစ်ဒဏ်ကြခံရသူတွေအကျဉ်းထောင်တွေထဲမှာကျန်နေသေးတယ်လို့ပေဒံကနေပြန်လည်လွတ်မြောက်လာခဲ့တဲ့ဖို့မှုဟောင်းဝင်းနိုင်ကျော်ကပြောလိုက်ပါတယ်။သမရလူငင်းချမ်းသာကွန်းနဲ့အေဘီလာ18ရက်နေ့ကလွတ်မြောက်လာရမှာဖို့မှုဝင်းနိုင်ကျော်ကအခုလိုပြောကြားရတာဖြစ်ပါတယ်။စတဲ့ကကျွန်တော်မတရားကြခံပြီးတော့မတရားပြစ်ဒဏ်ကိုကျွန်တော်လွတ်ရမယ့်ဟာတွေကျွန်တော်ကြော်နေတယ်။ကြော်နေတာကအခုလွတ်ပြရတော့ကျေးဇူးတင်တော့ကျေးဇူးတင်ပြီလေကျွန်တော်ဝမ်းမသာအောင်။ဘာဖြစ်လို့လဲဆိုတော့ခေါင်းထဲမှာလည်းဒီလိုပဲကျွန်တော်တို့လိုပဲရှိခင်နေရတယ်ပြောရှိ။အခုမျိုးမျိုးနဲ့ရရှိမှန်တိုင်းမတည့်မခဲ့တဲ့ဘုံမှာကြားရတယ်ကြားသေးတယ်။တို့ကကျွန်တော်တို့ကဒီအပြင်အလူတွေထင်နေတာအချင်းောင်းထဲမှာရှိတဲ့လူတွေတကယ်စူးစမ်းတဲ့ဒုစရိုက်သမားတွေအချင်းသားတွေလို့ဆိုတာထင်တယ်။တကယ်တကယ်တော့ဒီအချင်းတွေဟိုဒါကကျွန်တော်မီဒီယာသမားတွေလည်းသိပါပဲ။တကယ်တကယ်အချင်းောင်းတွေရောက်တဲ့အခါကျဒီကိစ္စမအားယူနေဆိုသိရမှာ။ကျွန်တော်ပြောချင်တာတော့နိုင်ငံတော်စာရေးကိုကျေးဇူးတင်တယ်။နောက်ထပ်လည်းဆက်ပြီးတော့ကျွန်တော်တို့ကြီးစစ်ပြီးတော့သုပိနိုင်ပြီသုပိမှုကျွန်တော်နေတယ်ထင်တာ။ဘုံမှုဝင်နိုင်ကျော်ပြောသွားတာဖြစ်ပါရဲ့။နိုင်ငံရေးအကျဉ်းသားတွေလှုပ်ပေးတယ်ဆိုပေမဲ့လို့စစ်တွေအကျဉ်းထောင်ကနှစ်ဦးသာပါဝင်ခဲ့တဲ့အတွက်သမရလူငင်းချမ်းသာကွန်းဟာတရားမျှတမှုမရှိဘူးလို့ရခိုင်တပ်မတော်နေကျင်းပမှုကြောင့်ပုံမှန်ဆက်ကွန်တင်တဲ့အကျဉ်းကြားခဲ့ရတဲ့ကိုခိုင်နေမင်းကပြောလိုက်ပါရဲ့။အေဗီလာ18ရက်နေ့ကထောင်ကလွတ်လာမှအခုလိုပြောလိုက်တာဖြစ်ပါရဲ့။ဒေါက်တာအေးမောင်အထင်မှကျန်ခဲ့တယ်ကျွန်တော်တို့လည်းအတူတူလွဲလာခွင့်မရှိဘူးဒါပါနိုင်ငံရဲ့အကျဉ်းသားတွေကိုလွတ်ပါတယ်ဆိုပြီးတော့နာမည်ပြပြီးတော့ကျွန်တော်နဲ့ဖုန်းကြီးပဲနှစ်ယောက်ပဲလွတ်တာဒါတွေကတရားမျှတမှုမရှိသေးဘူးနော်အမှန်တကယ်သမဏချင်ညာတဲ့အခါမှာလေတိတိကျကျပြက်ပြက်သားသားနဲ့ကျွန်တော်တို့နိုင်ငံကိုကျွန်တော်တို့ပြည်သူလူထုကိုလေးစားရဆိုရင်ဆက်လက်ရှိကြံရှိနေတဲ့ပြည်သူလူထုတွေဆက်လက်ကြံရှိနေတဲ့နိုင်ငံရဲ့အကျဉ်းသားတွေဆက်လက်ကြံရှိနေတဲ့ပြည်ထောင်မီဒီယာအဖွဲ့အစည်းတွေအားလားတွေကိုပြန်လည်လွှတ်ပေးဖို့တောင်းဆိုပါတယ်ကျွန်တော်ဒီညကနေမေတ္တာရက်ခံပါတယ်ကိုခိုင်နေမင်းပြောတော့တာပါနိုင်ငံသားစီစဉ်မှုတက်သေးကံကပ်ပြား NBC ကန်ဆောင်ထားသူအားလုံးတနိုင်ငံလုံးမှာလွတ်လပ်စွာသွားလာခွင့်ရရှိနေပြီဖြစ်တဲ့အကြောင်းအဲ့ဒီအတွက်လူဝင်မှုကြီးကြပ်ရေးပုံစံလေးကိုဖြစ်ရမယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာစာထားရေးဝန်ကြီးကပြောလိုက်ပါတယ်ဒီဗီလာ19ရက်နေ့ကရန်ကုန်မြို့ရွှေလီလန်းကအမျိုးသားပြည်နယ်အသိဉာဏ်ရေးနဲ့ငြိမ်းချမ်းရေးဗဟိုဌာန NRPC ရုံးမှာပ
ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဝန်ကြီးဒေါက်တာဝင်းမြတ်အေးကအခုလိုပြောကြားလိုက်တာဖြစ်ပါတယ်လုံးမှုကြီးရဲ့ပုံစံလေးတစ်ခုပုံစံလေးဖြတ်ဖို့အဲ့တစ်ခုဖြည့်ရတာနဲ့ဖြည့်ပြီးသက်ဆိုင်ရာကိုကြောင်းပြပြီးတော့ပွဲနဲ့နေရာတော့ရအဲ့ဒီကုလားဖြစ်သွားပါပြီ။ဒါကိုကျွန်တော်လက်တွေ့လို့ဆောင်ပြပါတယ်။မင်းရဲ့လက်လုံးကြီးရောလက်ဖဲရောကျွန်တော်တို့လည်းနည်းနည်းနဲ့တွေ့ဆုံနေပြီးတော့ဒီခုရင်ရပြီလားလို့ပြောတော့လက်တွေ့ရနေတဲ့ရပြီဆိုတော့လည်းကျွန်တော်ရခဲ့ပါတယ်။ဒါရဲ့လက်တွေ့ချက်ဒေါက်တာဝင်းမြတ်ကြီးပြောသွားတာပါအခုတော့မှတ်မှတ်သားသားစကားများစီစဉ်ရတော့လောက်ပါတယ်ခင်ဗျာအားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာအရဖီဝိုင်းတော့ကကိုကျော်မင်းထွန်းတင်ပြသွားတာပါတော်ရရှိပါခင်ဗျာကျွန်တော်အရဖီကနေပြီးတော့စနေနေ့ညတိုင်းထုတ်လွှင့်နေတဲ့မေးပြရစဉ်အစီအစဉ်မှာမနေ့ပြန်ညမှာတော့လွန်ငင်းချမ်းသာကုန်းနဲ့လွတ်မြောက်လာတဲ့နိုင်ငံရေးကျင်းသားတွေအကြောင်းနဲ့အတင်းထောင်တွေပြုပြင်ကြောင်းလဲရေးဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးကြမှာဖြစ်ပါတယ်ပင်နိုင်ဆွေးနွေးမဲ့ပုံကူတွေကတော့ပြီးကလေးရက်ကအချင်းထောင်ကနေလွန်မြောက်လာတဲ့ဘုံမူအောင်ဝင်းနိုင်ကျော်ရန်ကုန်တိုင်းလွှတ်တော်ကလည်းကိုနေဖုံးလန့်နဲ့နိုင်ငံရေးကျင်းသားသားများကူညီဆောင်ရှောက်ရေးအသင်းပြည်တွင်းတောင်ဝကန်ကိုအောင်မျိုးကျော်တို့ဖြစ်ပါတယ်။ပါဝင်မေးမြန်းဆွေးနွေးလိုသူတွေအနေနဲ့ကတော့တယ်လီဖုန်းနံပါတ် 399-5364-4429 နဲ့ 399-5364-4429 တို့ကိုဆက်သွယ်နိုင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်တောတက်ရှင်များရှင်ဧပြီလ22ရက်နေ့ဟာနိုင်ငံတကာမိခင်ဒီကမာနေ့ဖြစ်ပါတယ်တဘာဝတယံဇာတာတွေပေါ်ကျော်ွားတယ်ဆိုရင်မြန်မာနိုင်ငံဟာတကယ်တမ်းတော့တယံဇာတာကျိန်းစာတင့်နေတဲ့နိုင်ငံဖြစ်ပါတယ်ဒီကမာလုံးမှာကြုံတင်ရတဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာမှာတွေကရောတဘာဝပတ်ဝန်းကျင်ထိမ့်သိရေးမှာပါတစ်တော့ကဏ္ဍရဲ့ကအရေးကြီးတဲ့အကြောင်းကိုတော့ RFA 1တော်သူတို့ဆက်ဆန်းတင်ပြထားပါတယ်ရှင်လူသားတွေအတွက်နေစရာကဒီကမာတစ်ခုပဲလောလောဆယ်ရှိနေပြီလူသားတွေတာဝန်ကိုထမ်းပိုးထားရတဲ့ကမ္ဘာမြေကြီးဟာလူသားတွေစနစ်ကြောက်ပဲသဘာဝဟန်ချက်တက်ရပါလေလူသားရဲ့လို့အစတင်ဖြစ်တည်လာချိန်မှာပဲသဘာဝကိုပဲအပြည့်အဝပြုနေထိုင်ကြပြီးဂျေဇူးတရားလည်းကြီးမားလာပါလေဒါကြောင့်ပဲရေတုမြေတုလေတုသစ်ပင်ပမာနဲ့သဘာဝတွေတစ်ခုနဲ့တစ်ခုအပြန်အလှန်သဟဇာတာရှိရှိဟန်ချက်ညီညီရှိနေတဲ့ကမ္ဘာမြေကြီးကိုဂုဏ်ပြုတဲ့အနေနဲ့ဧပြီလ22ရက်ကို International Mother Earth Day နိုင်ငံတကာမိခင်ညကမာနေ့လို့ကလတ်သမဂ္ဂကသတ်မှတ်ထားပါတယ်။မြန်မာနိုင်ငံဟာမြေချောင်းအင်းအိမ်တွေတောတောင်တွေဇီဝမျိုးစုံမျိုးကွဲတွေတဘာဝတွင်းထွက်ယသနာတွေတဘာဝတတူရိုင်းတွေတယံဇာတတွေပေါများသလောက်တဘာဝတယံဇာတကျင်းစာသိနေတဲ့နိုင်ငံလေးဖြစ်ပါတယ်။ရှင်နဲ့တဘာဝတတူရိုင်းတူပေါ်ရာတွေကျောင်းမီးသွေးဒူဖော်ရာနဲ့ကျောင်းမီးသွေးသုံးဆက်ယုံတွေသဘာဝတောရင်းဒရိစာမှန်ခိုးကူရာတွေညွညွဆန်းဆန်းရှိလာတဲ့တစ်တော်ပြုံးဒီတာတွေမလို့အဖဲအကြီးစားရေကားတွေတိဆောက်တာတွေတောင်ရခုတ်တောင်းမီရှုတာတွေသစ်လွန်ကျော်ခုတ်တာတွေငါးအလွန်ကျော်ဖန်းစည်းတာတွေစိုက်ပျိုးညီချက်ထွင်တာတွေပလတ်စင်နဲ့တခြားအမိုက်တွေစနစ်တကျမစွတ်ပြင့်နိုင်တာတွေကြောင့်ရေဒုလေဒုညေဒုညဉ့်ဉန်းရပါတယ်ဒါကြောင့်လည်းမြေကွာနေရင်မှမဟုတ်ပဲသဘာဝပတ်ဝန်းကျင်ထင်းသိမ်းကြီးဟာနေတိုင်းသတိမူရမယ့်အရေးပါပဲလို့ပတ်ဝန်းကျင်ရေးရာဆမရှင်သွေးစကိုင်းကပြောတာပါမြေကွာနေရလို့မဟုတ်ပါဘူးဒီတိုင်းနေတိုင်းမှာတော့သဘာဝပတ်ဝန်းကျင်ပြည့်စုံမှုကိုဘယ်လိုပြန်ပြီးတော့ထင်းသိမ်းမလဲဆိုတာစဉ်းစားတင်တာဒီနေ့တည်းရထိုးပြုတ်ရမယ်လို့ဒါကပြီးတော့မယ်ဒေသတော့မဟုတ်ဘူးဆင်းနေတာကနိုင်ငံမှာသဘာဝပတ်ဝန်းကျင်ပြည့်စုံမှုကကျေးဇူးအရကိုဖြစ်နေတော့ဘာလို့ဖြစ်နေရလဲဆိုတော့ဒီကြိမ်ကြာဒီဦးတို့ကြောင်းလဲဆိုတော့ဘာမှဒီစီမံနေမှာပို့ပြီးတော့တိုက်ရောက်ပါလဲဆိုတော့ငြင်းလို့နေတော့အဲ့တော့ဒါကဘာဖြစ်လို့လဲဒီငံသာရတွေအကြံပြင်ဖို့အဖြစ်တော်ကြီးပြန်ပြီးပါဒီလက်ကြောင်းမှာရှင်းနေရှင်းနေလို့ဆိုစစ်စခန်းအရင်မှနေရတခြားမှာလည်းတော်မှန်စစ်ထုတ်တယ်လို့ရှိတယ်မြမသဘာဝပတ်ဝန်းကျင်ဟာအဖက်ဖက်ကယူရင်းနေပြီးခဏရအလိုက်ပြောရရင်စောက်တွေအတွဲလိုက်ထုတ်ရမှာပါပြောရရင်သဘာဝပတ်ဝန်းကျင်ထင်းသိမ်းရေးမှာတစ်တော့ကဏ္ဍကအထူးအရေးကြီးလာပါတယ်။ကမ္ဘာမှာရောမြန်မာနိုင်ငံမှာပါအရေးကြီးဖြစ်ရှင်းမှုကြုံနေရတဲ့ရာသီဥတုပြောင်းလဲမှုတိုက်ဖြတ်ရေးမှာဥတုရာသီတောကိုမီဆိုတဲ့ဆမုတ်တိုင်းတစ်တော့ကအခရာကြပါတယ်။ဒါကိုတစ်တော့ဦးစီးဌာနငင်းစားညွှန်ကြားရေးမှူးချုပ်ဦးရဲမြင့်ကအဲဒီဘက်မှာကြည့်လိုက်လို့ရှိရင် forestry ဆိုတာကထိတ်ဆုံးကဏ္ဍဖြစ်တဲ့ global warming မှာလည်းforest ဒီဘဝရေးမှာလဲ forest ဆိုတော့ဒီ forest က environment နဲ့ပတ်သက်လို့အဓိကအခန်းကပါဝင်နေအဲ့ဒါ story ပြန်ဖြစ်အောင်လုပ်ဖို့ကဒါ environment ကို protect လုပ်တယ်
ตอนที่เอามาเนี่ยเป็นปีรูรูปมาตอนที่เป็นตอนที่ตอนที่เด็กกูมีเด็กกูโดนเก็บเป็นตอนที่เป็นรูรูจำเลยสุดาละปีรูช่วยด้วยกูที่ปีโดใช่ไหมตัวเองช่วยที่ใช่ไหมยามันเองหาทางกูอยากกูจะที่เนี่ยมาติดต่อพงล้อเอเรียชั่วเสร็จถ้าต่อมาที่ยังไงน้องสิเกบีก็ต้องสั่งมาติดต่อพงล้อเอเรียลิซเซลีถ้าต่อมาลิซคุณเนี่ยเป็นชิโรเรโล เอฟเอโอซานาเยคานเนสเจอยู่เพื่อกับเจ้าบ่าวเลยผู้จัดการเองแจ็คฟอร์เรสต์เจ้าเลยตัวบ่าวแจ็คยามยืนเนี่ยตัวบ่าวโตฮะตรงนี้ถ้าต่อมากูเลยยังไงน้องเนี่ยจริงๆเหตุนั้นตั้งอยู่โซเชียลเนี่ยบ่าวเลยยามันยังไงยาวไปงาตัวบ่าวโตเหตุเจ้าตั้งอยู่อ่ะเจ้ามาวิลล์เลยสบายเลยจริงๆเอกันนั่นเป็นอย่างน้องเนี่ยโตรีเจ้ามีอยู่หลายจ้าอุตส่าห์โซเชียลเลยแต่มาหน้าซาโต้ลู อีกาเลดิงเว่เจ้าหน้าเรือสวาเร่ที่เราเนี่ยมาติดลงงานเว่ติดคู่เลยทุลุกขึ้นสิเดสุบีเม่ส่วนยานี่นิสัตย์ติดลงงานเช่นโครนีเดียแล้วก็กันใช้เปย์บีติดคู่เปย์บาร์เร่พวกลีกาสักคนหนึ่งก็นัดช่างชักคนหนึ่งก็ทราบความจริงบีติดเป็นเนี่ยติดลงงานเนี่ยมาติดลงงานอ่ะจะใช้ตรงใจท่าละโม่ติดลงคู่เลยกันเนี่ยก็ติดในเนี่ยตัวสิบีเม่และที่มารอเบ็ดเบิกาลาเรสุรามาพิอุนัยเอาโชว์ช่วยกูละโม่ มังคุดเนี่ยเดียวเหมือนทั้งหมดติดด้วยลูกเรือกูยอมเปลี่ยนไหมเร่กระเช้าเปลี่ยนเนี่ยก็ทับปับเช่นนี้บีสกันใจเนี่ยฉันเปลี่ยนเนี่ยก็ติดด้วยเลยนิมิวมิวเนี่ยโคตรขยันไปเร่แต่เช้าเนี่ยเบลดามาทูนัยเนี่ยกระเช้าเปลี่ยนเนี่ยก็ตัวเร่เดียวเหมือนเดียวมาวันนี้เนี่ยว่าโคตรขยันไปเดียวในงานกูปุ่นยังก็แต่ฉันติดตากับติดด้วยว่าสลับมังคุดปุ่มเนี่ยปุ่นนี่เร่เปลี่ยน จนถึงลงงานนี่แหละเช่นเมื่อปีพุ่งโลกีเรียนจีกิจเช่นพบอยู่ทุกใจยี่คนเนี่ยเธอรู้จุ่ยมือมุสซาจีก็เปล่าไหมเนี่ยสับปะชอบจะคู่การช้าการนัดเล็กจันหรือว่าติดตัวลูกเนี่ยไปมาสี่แล้วเราเป็นว่าคู่ชัดกว่าเราหาได้สี่แล้วว่าแต่ว่าดีกิจเช่นนี้ติดมาหกปุ่นจะช่วยเหลือการใช้ไปก็ติดไปเนาะเอเดเบียติดไปอ่ะคู่ชัดเลยหาได้สี่แล้วเช่นเนี้ยเราที่จะบอกว่าอย่างแต่ละคู่ ทุกสิ่งทุกอย่างภายในโยมตัวบุปผุติเกิดจริงๆชิดจ้าเลยแต่บ่าวจริงๆสิ่งที่เราได้ผู้เจ็บที่เลยเช่นเนี่ยสุยาเนี่ยเสียบอ่ะสุยาอะไรที่แต่บ่าวจริงๆตัวเชื่อรับบุพันธ์มันในสิ่งที่มันทุกเปรอบุตากีเดสุเปอร์แมนเลยไม่นิ่งบอกที่กรมนี้เลยก็ได้ยินกงตัวได้หาเนี่ยมักจันทร์ได้หาที่ผู้ป้องได้ผู้เสียยันยาเลยอาชีพตัวมาผู้มาขับยันยันได้ที่แต่บ่าวจริงๆกับผู้เจ็บที่เลย ยันซาดาขับยันไม่ได้กงตัวอะไรแต่บ่บ่แต่เราก็ซื้อยาได้เช่นเดียวกันซื้อเลยก็บ่ผู้เรามาเช็ดที่เรื่องเดียวยาวมันเนาะยามันในงานมาเรดติดจอบยูนี่ยากาชั่วลายเก้าบุญโชชัยสิ่งงูจะเป็นการส่งยานี่รู้อุตส่าห์ยี่เปลี่ยนใจส่วนยินจะเป็นการเลยติดจอบยูนี่นี่เลยตัวสมัยเรปลัสเนี่ยมาเยี่ยยูเอเจโก้ติดจอบตุ่นนับจีนยาชินดร.ต้าวนายอุกามีเดียริโกเปียปยาลากาโร รัฐบาลสิอธิการยุ่งเจ้าการอ๋อจะได้อุลุจังเมืองชั่วช้าอุปเชบาร์เลยว่าเจ้าเนี่ยสูงชิ่งที่ก้าติดดอรี่เปียงนิมัวนี่ดิสิติดดอรี่อาศัยอยู่ตัวหลังท้ายกาวนี้ดีดูเรื่องยาวบาร์เลยติดดอรี่เปียงนิมัวก็ชั่วช้าไม่สูงชิ่งดีดูเรื่องทุลุเดกาวนี้เลยชั่วบ้างอุปเชบาร์เลยถ้าบีดีดูเรื่องมาชิ่งนี้ดีด้ากาวนั้นเอาใส่ดีดูเลยแต่เป็นติดดอรี่อาจจะเส้นสูงอยู่ตัวหลังจีอาพีที่จะได้อุลุกาวมันมาอุปเชบาร์เลยอยากได้อุ
ชิ้นนี้ก็ไปต้องยาเลียแนวจูเลบรองจองต้องเสร็จต้องลงแต่ทำไม่ได้ลองเพียวปีนี้ก็ช่วยแต่ตบบ้าจังวิยังซาบีปีนี้มาเลสิพยามยูไหนมือจำมีด้วยจ้าไปใส่ยงสีมังงี้พอสองดามาโมเฮแต่ในเดือนนี้ซาฮิการาจีด้วยลูกพ่อทุสิเดียวเซียร์เรชเนี่ยเจ้าเนี่ยมาช่วยตู้พอเนี่ยเจ้าเนี่ยเต็งก็ ตัวพี่หนูมีสิ่งรับพี่เป็นเลยมาอย่างนี้เจ้าเอ็งนี่มาบ้างงาเรื่องจงพังตัวโจกูพี่กูจะสาเร็จตายันตุริสันนี่ปังกูสาเร็จพี่เอามาส่งบ้างตัวต้องดังเช่นนี้เลยเนี่ยมาตบบ้าป่าวเวียนเจนที่เท่เช่นนี้มาส่งว่าเกี่ยเช่นมีเทนตี้ในดีเลยลูเล่ลีลาตุริกะจำปีว่าเลยเช่นอะไรฟีวันเราตัวสั้นๆสุสีเดียบแก่เราว่าเช่นโอเควะดีซีซันเนี่ยเป็นจันทร์รู้ที่ยากซีซันเลยมาจากเกมมาเจนาร์เราว่าที่ยากซีซันเลยว่าไอ้ดาอู้เจ้าเจ้าเ
You have been
listening to Radio Free Asia. This is Radio Free Asia.